平安保你，别送家把戏，故事那片见马天马家把戏。古今马路，别的马得的也行，他没事半夜，闹松顶个哈，打把顶个哈，打把顶个哈嘛，这样的呢，所以看他。阿耶的那得的啥，里面有把没？阿里这呀，古今马路看那比多比。看那比多人尼亚嘛，看那嘛把文端来水，这个是蛮阿罗看那，但是话哩听蛮慢哩的个，这个是不是蛮看那不蛮明白呢？五百人水比明里家的一拽，第五百人水里的，怎么说地里家的看那里也得包谷，地内比罗五百人得压的谷百内部。怎么说？修念呀没？五百的那修呀没？看那的五百的那看那属于五百的那看那阿宝太好嘞！五百的那看那好嘞，看嘛五百的水路呀的，谁谁的得有那本事嘞？不然嘛他得呀礼拜的嘛，谁帮学生呢？古巴的呀，老古的那是十八的，看那的罗巴没？五百看那属于那谁学生古巴龙巴多嘞？五百的水路没呀的个？没谁礼拜不谁礼拜八年嘞，老古德拉是十八的，五百人岁路没样嘞，一撮都陪来人，老几是十岁的八的，为娘努巴的你看呐，谁是十古巴个为娘你看的，谁是十古巴的个老古德拉十八陪来的，老几是十岁的八的，为娘努巴的你看呐，谁的对包伢子那巴的个，为人呐谁的对的为人你看的。丁娘是的对的丁娘看的军是的对娘是吧的丁卡瑞看那路这个是多嘞但是我的一个看啥这为了那波嘛嘞我看啥这都看啥这啥的片五百人随便了面那追而拉的为了路把的那看那路这么路面那拉大呗丁你家的为了那看啥这个五百人随便面慢到这丁娘的丁娘看那片多嘞五百人随便看嘛丁牛巴人来看呐，军事的对伢子巴的，丁卡瑞看呐，撇多嘞。军事的对伢子阿伯嘛嘞，谁的那刚上路，丁卡瑞看呐，路可然喏。谁的那苏达的，就比如朱莉亚人嘛，苏鲁辛，谁的那的丁卡拉的的巴嘞，喏，这里亚人家人嘞，丁卡拉路就来撇没。他讲啊，在中路做嘞，先说人谁的那，比如阿托路是丁卡拉，比如阿托比多路。他们要端干要端干路口的对谁的那也丁卡拉也干也猪猪是啊不买暖的就把路标比比他讲追谁的对阿谁嘛谁的那刚上的阿谁批的对讲到丁卡瑞看哪路就把路口的他的地啊他们没一波嘛五百人谁来的对丁卡鲁巴的那看的这卡有干那些事吧有那些事吧的鲁贝看哪里后的五百人随的卡鲁布巴的那看哪里后的说了谁谁的对有的看哪破路线看哪阿巴五百人破人嘞五百人那看哪阿巴嘛看哪阿巴呢五百人那看哪阿巴巴出来所以为娘那看哪呢为娘六百人那看哪嘛的乖多嘞。为娘那看那龙啊，谁是谁哥？为娘六百人那看那家罗罗基谁是谁的？他为在那公主准备多没？这看不然么咋的呀？礼拜五看那破的看嘛，你看那破的收咋的？实质上那阿片边嘛看那破呀的算了，等比多阿比收了。实质上那这边收白那个，旮旯都嘛边人来看那破路呀。那边收了，旮旯都嘛没边，旮旯为毛偏讲那边的看那破米呀了？看那为毛？看那个轮里的拽，看那破呀的没把被捡一开的拽，看那为毛？咪咪等等都是话等等，那库嘛吸引嘞，看那破路呀，一直打不黑的。那边说啦，一直打你们生意不黑的，说啦，看那边把骗你嘞拽，那边的不黑的都没有来骗讲，看那破路没有。奥拉瑞加说嘞，有人简单抱怨那也，都库嘛说嘞，女人对妹嘞，那库说人看那破路呀多嘞，那边说，一般对妹女人嘞，对呀骗的拽，都库嘛对呀骗的拽，奥拉瑞加没把人看那破没呀骗，看那为毛骗骗嘞？然后这个秘密等等一直打不黑打黑那不腻打好了有人真正的打包也秘密的打包也那够吸引了看那破路亚比没那边收拉的不腻打的的秘密的这样说讲看那破路没有然后这个年的腻的这样年的微的这样独立当地给收银来看那破路亚那边说了因为这年的微的独立的亚皮的这样
Kana Puelu Miao, Satana Avian, Piaje Mashibu, Nabandi, Kala Wimo, Kala Wimo, Kala Domama Kala Wimo, Isada Beheda or Beheda, Ola Riga Dukuma or Dukuma, Hina Benida or Benida de Muveside, or Durene Dandi Gema, Dure de Muve Pietejan, Satana Avian, Mabiade Dreja. Cannot put me yang, cannot we mobile so in Ubaran so in the Ubaran necana, we mobile your army. Hobino, that's a bidu abi. Deca says it that they do it, Pitjong deago, ayatanalu, don't any yama. Says it that they do it, Pitjong, ayatanat, sayadi. Say do it, Pitjonga, Ayon chauba, drada chauba, dying, Pitta pit a dredge, ayatanama, bioin, Ayon chauba, ne patame. Alla, Dwara Chaubane, but the Biro. Ayon Chauba, Dwara Chauba, Biare, a dredge out. Ayadena, Senaba, Biare, a kama. Ayon Soda, the Bimbaga, Layare. Dwara Soda, the Mimi Dandan, the Shiri, Dandama, the Shiri, a dredge, Tago, Izadiga, Yedena, Chauba, so in Dwara Chauba. Bahira, Yedena, so being a lare, Ayadena, Chauba, so Ayon Chauba. That's so in Ayadena, Senaba, Biobazo, a twin Ayadena, Chauba. A bien, ayadena chauba, arima donne, a tree a bien sura, in out sura, mu maho penne, mimi dandama shire, the sheet dandama shin, da tree ayadena. The me a yawe turio, the si mayo, a bima lare, ayon chauba jay, bahira yerena lu donne. That's why ayadena sena bama, a tree ayadena chauba, dwara chauba ne, bure a dredge, sakayena, dota yena, kana yena, ziwa yerena, kaya yerena, mana yerena. Abiyayana chauba jaro, ayon chauba ne biore dujang, ruba yerena, dada yerena, gana yerena, rada yerena, pudaba yerena, dhamma yerena. Ari ayadena sena bao, seise de de yo ne ban sure, pramata de yane puere akaja yin. Seise sene goba londi, mana yerena de windware. Se de de bao nase, ne ba di, dhamma yerena de windware. Ne bangale, dhamma yerena de badware. Yonasen is ship badega. No patada yo nga badi. A twin ayadena chaukude and nagude went by. Patada yo nga badi. Saku doda gana ziwa gaya di. Sakayerena doda yerna gana yerna ziwa yerna gaya yerna surrejang. Dwara chaubarea, pinsa dwara, nga bade went by. Taso in Yonasen is ship badega. Patada yo nga ba pelebi. No, the car goes around your conaba. Goes around your conaba, Sura. I own your conaba. I own you the Mahabone, Mamma Dwayne. I own your conaba, Lubioa, Mapo. That's why I own your conaba, goes around your conaba, Ubioa, so in Ruba, you deba, that I own you deba, can I own you deba, rather you deba, put a bayo, you don't machine. And now I had an apoy, Ruba, you deba, the Ruba, yet enough. That I own you deba, that I yet enough. Can I own you deba, can I yet enough? Rada yon yu de badi, rata yedena. But we days all are yo suado, put a bayo yu domadi, put a bay yedena sure a dre. A dream ayedena, chaku sire tega. Hala, but that I yu nga badi, a dream ayedena nga bade wendare. Hobala, de ka. I yon yu chau ba sire a te, I yon yu nga ba sire a te de ka. Do the I yon chau ba sire te, a binsa yon nema, I yon yu conaba wendare. Daso yin, Bajan leso, Yoga, Nasashi Shire Tea, but that I young Ava ne Gosara you conaba, Gongabi Suro, but that I young Ava, Gosara you conaba, Bouncen a badi, Jamaru Yobaima, Jackia, all la riga yo biduari. Daso in Jan such out badi, Dukumayo. And you Dukumayo such out badi, Be Ayadena, Jan leso, Guna Ayadena, Sena Barema, Menayadena, let's say she's a go by Winwabi. That's why, say the thing, Nazan, and buy it, Nabay, Yale, Damay, and Nares, or Kutian, need it. Dugumayo sets out Bale, Damay, and Nare, Teledo, Jamara, Satidica, Damay, and Natide, Dayalu, Bioin, Jotega, Dugumayo sets out bar, say that they tega, Nazan, and Balo, Nabay, the Damay, and I Satin, Nive, not Ujama, Pierre Bagat, Nimi Dwavi. I had an answer in a bow, Jonin and Quebiava, so ye. Ala a twin ayadena chau barega nga ba ye. A bien ayadena chau barega nga ba ye di. Yoda de ayadena. Tama yadena rema yoda wet bani de adre. Yoda yo ayadena ribioazo. Ayadena sena barega seva guepituari.
ဟုတ်လားနာအယရဏကိုပြောပါဆိုမနာယရဏဆိုတာနာဓမ္မယရဏထဲမှာစေတသိက်တွေပါနေတဲ့အတွက်တဝက်ဒါဆိုရင်အယရဏ12ပါးကိုယုံဉဏ်ခွဲပြပါဆိုရင်ယုတ်အယရဏသည်10ပါးခွဲနာအယရဏသည်တပါးခွဲပြန်ပေါင်းရင်7ဒါလို့မမေးပဲနဲ့အာယတနာ၁၂ပါးရှိရဝဲယုတ်သက်သက်အာယတနာကိုရေတွက်ပြပါလို့ပြောရင်ယုတ်သက်သက်အာယတနာမှာသက္ခာယတနာသောတာယတနာဂါနာယတနာဇိဝါယတနာကာယယတနာဆိုတဲ့အတွင်းအာယတနာဆိုတဲ့ဒွါရ၆ပါးတဲ့၅ပါးပင်စဒွါရလို့ပြောလို့ရတက္ခာအာယုံ၆ပါးဆိုတဲ့အပြင်အာယတနာ၆ပါးတဲ့ကရူပယတနာတထာယတနာခန္ဓာယတနာရတ္တယတနာဖုဒ္ဓဘာယတနာဆိုတဲ့အာယုံ၆ပါးတဲ့က၅ပါးပေါ့ပင်စာယုံပေါ့ဒါဆိုရင်ရုပ်သက်သက်အာယတနာလို့ပြောရင်၁၀ပဲရှိမှာပေါ့နာမ်သက်သက်အာယတနာလို့ပြောရင်မနာယတနာတစ်ခုပဲရှိမယ်ယုံနံယောအာယတနာဆိုရင်ဓမ္မာယတနာပေါ့အာယတနာ၁၂ပါးဝေရုပ်သက်သက်အာယတနာဆို၁၀ပါးနာမ်သက်သက်အာယတနာ၁ပါးယုံနံယောက၁ပါးဟုတ်လားရှင်ဒါဣန္ဒြေ၂၂ပါးလုံးကခွဲနည်းနဲ့ပြောတာဒါလို့မဟုတ်ဘဲနဲ့ယုတ်သက်သက်မဟုတ်တော့ဘဲနဲ့ယုတ်အာယတနာလို့ပြောရင်တော့10ပါးဓမ္မယတနာတွေကယုတ်ကိုပြန်ယူလိုက်တော့1ပါးခွဲ10ပါးခွဲနာအာယတနာလို့ပြောရင်1ပါးခွဲဆိုရင်7နှစ်ကြိုက်သွားပြီခန္ဓာ5ပါးရှိရဝဲယုတ်ခန္ဓာဘယ်နှပါးလဲဆို1ပါးပဲရှိမယ်ရူပခန္ဓာနံခန္ဓာဆိုလို့ရှိရင်4ပါးနံခန္ဓာ4ပါးဝဲစိတ်ခန္ဓာ1ပါးစေတသိက်ခန္ဓာ3ပါးဒါဆိုရင်ခန္ဓာ၅ပါးဒါဆိုရင်ခန္ဓာ၅ပါးဒီလေနှခမ်းပြန်တက်ရင်ယုတ်နဲ့2ပါးပဲထွက်တယ်။အာယတနာ၁၂ပါးလဲနှခမ်းတက်လိုက်ရင်ယုတ်နဲ့2ပါးပဲဖြစ်တယ်ဆိုတာမြင်လာရမယ်။အခုကျမတို့ဓာတ်အဲ့ဒီမှာအာယတနာကိုပြောတဲ့အခါအာယတနာ၁၂ပါးဘာကြောင့်ပြားလဲလို့ပြောရင်အာယုံ၆ပါးဓာတ်၆ပါးပြားသောကြောင့်ဆိုပြီးသွားပြီ။ဟုတ်ပြီနော်။အဲ့ဒါမေကွန်တိုက်တွေအကုန်ကုန်သွားပြီ။ဟုတ်ပြီနော်။မေကွန်တိုက်တွေအကုန်ကုန်သွားတော့အခုကျမတို့ဓာတ်သွားမယ်။ဓာတ်ကိုကြည့်တဲ့အခါမှာဓာတ်ဆိုတာမိမိသဘောကိုစောင့်တတ်တဲ့တရားကလည်းဓာတ်မိမိသဘောလက္ခဏာအတိုင်းထင်ရှားစွာဖြစ်ရင်လည်းဓာတ်ဒါဆိုရင်ကိုယ်သဘောကိုစောင့်ရင်ဓာတ်ပဲပေါ့အဲ့ဒီမှာမှအလိုတို့လိုက်အောင်ပြုတ်ရမရရင်လည်းဓာတ်ဓာတ်က၃မျိုးရှိတယ်ဟုတ်ပြီနော်စာမေးပွဲမှာအဲ့ဒီဓာတ်တွေကိုအတိအပယ်ပြောပါလို့မမေးဘူးအဲ့တော့ဒါပေမဲ့ကျမတို့ကကိုယ်သဘောကိုစောင့်နေစွာလည်းဓာတ်ပဲနော်ဒါကြောင့်သူ့သဘောလက္ခဏာအတိုင်းပဲထင်းထင်းရှားရှားဖြစ်နေရင်လည်းဓာတ်ပဲကိုယ်လိုလိုက်အောင်ပြုလို့မရတဲ့တရားဆိုလည်းဓာတ်ပဲအဲ့တော့ဓာတ်ဒီဘယ်နှပါလဲဆို18ပါဓာတ်18ပါပြားရခြင်းကိုပြောပါဆိုရင်ဓွာရ6ပါအာယုံ6ပါဝိညာဉ်6ပါဆိုစိတ်ပိုင်းကိုပြန်တက်ရင်အာယုံနဲ့ဓွာရတက်ရင်စိတ်ဖြစ်တယ်မဟုတ်ဘူးလားမိကျင်ဆန်နဲ့ရမ်းနဲ့ထင်းရင်မိတော့ကလေးဖြစ်လာတယ်လို့ပဲနော်စန္ဒယခလုတ်နဲ့လက်နဲ့သွားထင်းရင်စန္ဒယသံစောင်းကြိုးနဲ့လက်နဲ့ထိရင်စောင်းတန်ထွက်တယ်လို့ပဲเนาะအခန့်တက်ရဲ့အတိုက်တက်ရဲ့အပွင့်တက်ရဲ့ဆိုပြီးဓာတ်စီ18ပါသွားတယ်အခန့်တက်6ပါတော့ဓွာရ6ပါအတိုက်တက်6ပါတော့အာယုံ6ပါအပွင့်တက်6ပါဆိုတာဝိညာဉ်6ပါစိတ်6ပါပဲဟုတ်တာအာယုံ6ပါဓွာရ6ပါဝိညာဉ်6ပါပြားသောကြောင့်ဆိုတော့ဘယ်ဟာဒီကိုယ်တန်တန်မှာရှိတယ်လဲဆိုရင်ဓွာရ6ပါကိုယ်တန်တန်အာယုံ6ပါးကပြင်ပလာတာဒီနှစ်ခုတိုက်တော်မှာစိတ်6ပါးဆိုတဲ့ဝိညာဉ်6ပါးလာဖြစ်တဲ့အတွက်ကြောင့်ရေတွက်တဲ့ကဓာတ်18ပါးတွက်ရင်လေဘယ်ကစရလဲဆိုရင်ဓွာရ6ပါးပဲစတွက်ရတယ်အာယတနာ12ပါးတွက်တုန်းကလည်းဓွာရ6ပါးပဲစတွက်ရတယ်ဟုတ်လားကိုယ်တဏ္ဍာန်မှာရှိတာအစ္ဆတဆိုတဲ့တက်ရှိမှာရှိတာဒီဓွာရပဲဆိုတဲ့အတွက်ကြောင့်ဒါကြောင့်ဓာတ်18ပါးတွက်ရင်လေအခန္ဓာ6ပါးမှတ်ထားမယ်အခန္ဓာဆိုတာကိုယ်တဏ္ဍာန်မှာရှိတာဆိုတော့ဒွါရ6ပါးကိုပြောရမှာဆိုတဲ့အတွက်စကုဒ္ဒဒွါရ6ပါးစကုဒ္ဒဒွါရသောတာဒွါရခန္ဓာဒွါရဇိဝဒွါရကာယဒွါရမနောဒွါရဆိုတဲ့အတွက်ကြောင့်ဓာတ်ကိုထည့်လိုက်တော့စကုဒ္ဒသောတာဒ္ဒခန္ဓာဒ္ဒဇိဝဒ္ဒကာယဒ္ဒမနောဒ္ဒအတိုက်ဓာတ်6ပါးဆိုတာကြတော့အာယုံ6ပါးကိုပြောရမှာဆိုတော့ရူပဓာတ်တတ္တဓာတ်ခန္ဓာဒ္ဒရတ္တဓာတ်ဖုဒ္ဒဘဓာတ်ဓမ္မဓာတ်ဝိညာဉ်6ပါးဆိုတာအပွင့်တဲ့6ပါးဆိုရင်ဝိညာဉ်6ပါးပြောရမှာဆိုတော့သကုဝိညာဏတ္တသောတဝိညာဏတ္တခန္ဓာဝိညာဏတ္တဇိဝဝိညာဏတ္တကာယဝိညာဏတ္တမနောဝိညာဏတ္တအဲ့ဒါကိုအခုကျမတို့ကရေတွက်ရတော့ရေတွက်တဲ့အခါကျရင်ဘာထူးခြားလဲဆိုရင်ကျမတို့အာယတနာကိုအလွတ်ရတဲ့သူကဓာတ်ကလွယ်လွယ်လေးအာယတနာရောကစိတ်89ပါးလုံးဒီမနောမနာယတနာပြီးသွားပြီအာယတနာတုံးကစိတ်89ပါးသည်အာယတနာအနေနဲ့တခုတည်းသွားပေမဲ့ဓာတ်ကြလို့ရှိရင်စိတ်89ပါးသည်ဓာတ်9ပါးသွားလိမ့်မယ်
တက်ခုနှစ်ပါးမှာဝိညာဏဓာတ်ခုနှစ်ပါးအပြင်ဝိညာဉ်၆ပါးဓာတ်ခုနှစ်ပါးအပြင်မနာယတနာလို့ကောက်ထားတာ ਨੇ မတူတော့ဘူးမနောဓာတ်ဆိုတာပါပါတယ်ဒါကြောင့်အဲ့ဒါအဘိဓမ္မာကိုပြန်စဉ်းစားရင်အဘိဓမ္မာပကိန်းပိုင်းဝိတုသင်္ကဟမှာစိတ်89ပါးကိုဝိညာဏဓာတ်ခုနှစ်ပါးဖွဲ့ပါ ਨੇ ပြန်မှတ်မိပြီးသွားပြီစိတ်89ပါးဝေစကုဝိညာဉ်တွေသည်စကုဝိညာဏဓာတ်ဟာပကိန်းပိုင်းတော့ဟာသောတာဝိညာဉ်တွေသည်သောတာဝိညာဏဓာတ်ကြော်လိုက်မယ်ကာယဝိညာဉ်တွေသည်ကာယဝိညာဏဓာတ်ဆိုတော့တွေ30ပြီးသွားပြီပြီးရင်ပင်စဒွါရဝစ္စံနဲ့တံပရိဆိုင်တွေသည်မနောဓာတ်ဆိုတော့73မှာပြီးသွားပြီအဲ့ဒီ73မှာကို89ရဲ့73နှုတ်လိုက်ကျွေး86ပါးသည်မနောဝိညာဏဓာတ်အဲ့ဒါမှတ်မိဒီမှာပြီးပြီဟုတ်ပြီနော်စိတ်89ပါးသည်အာယတနာမှာမနာယတနာသောသွားပြီးတော့ဓာတ်ကြရင်မနောဓာတ်လို့သွားယူရင်မှားပြီသုံးလုံးကစိတ်89ပါးသည်အာယတနာမှာပြောရင်မနာယတနာစိတ်89ပါးကိုဓာတ်ဖွဲ့ပါဆိုရင်စိတ်89ပါးမှစကုဝိညာဉ်တွေသည်စကုဝိညာဏဓာတ်ကြော်လိုက်တော့မယ်ကာယဝိညာဉ်တွေသည်ကာယဝိညာဏဓာတ်ဆိုတွေ30သည်ပင်စဝိညာဏဓာတ်ရသွားပြီတခါပင်စဒွါရဝဇန်းတင်းနဲ့ဒါတသက်လုံးဟလာကြက်ခဲ့တာစေတသိက်ပိုင်းနဲ့အစကြက်ခဲ့ရတာပင်စဒွါရဝဇန်းတင်းနဲ့တံပရိဆိုင်တွေသည်မနောဓာတ်ဆိုတော့တွေ30ရဲ့မဟလာမနောဓာတ်3ပါးရဲ့ဆိုတော့73ရှိသွားပြီ89ရဲ့73နှုတ်ရင်ကျွေး86ပါးသည်မနောဝိညာဏဓာတ်ဆိုရင်ခုကျမတို့ဒီသမုတ်စည်းပိုင်းတပ္ပသင်္ဟောက်တင်တဲ့အခါမှာစိတ်89ပါးကိုဓာတ်ဖွဲ့ပါဒီလိုမေးမှာစေတသိက်52ပါးကိုဓာတ်ဖွဲ့ပါဒီလိုမေးမှာယုံ28ပါးကိုဓာတ်ဖွဲ့ပါမေးမှာနိဗ္ဗာန်ဒီဘာဓာတ်လဲမေးမှာခေါင်းစဉ်ကိုကပရမတ္ထတရား4ပါးကိုသိမ့်ကျုံရေတွက်ရသည်သမုတ်စည်းပိုင်းတပ္ပသင်္ဟောက်မိတဲ့အတွက်ပရမတ္ထတရား4ပါးနဲ့ပဲစာမေးပွဲမှာကြိုက်မှာဒါမင်းကျမတို့ကဆိုရွချတဲ့အခါသာဆိုရွဇရားနဲ့ကြည်တာလीအဲ့ဒီဆိုရစရနဲ့ကြည့်မယ်ကြက်မယ်ကြက်ပြီးရင်ကျမတို့ကမေးခွန်းတိုက်ပြရအဲ့လိုပုံစံသွားမှာဟုတ်ပြီနော်စိတ်89ပါးကိုဓာတ်ဖွဲ့ပါဆိုရင်ခုနကြက်ထားတာဆိုလိုက်ရုံပဲစိတ်89ပါးမှစကုဝိညာဉ်တွေသည်စကုဝိညာဏဓာတ်မိဤသောတာဝိညာဉ်တွေသည်သောတာဝိညာဏဓာတ်မိဆိုရကြဆိုတော့စာမေးဝဲကြတော့မိဤတွေပါလိမ့်မဆိုစကုဝိညာဉ်တွေညီမြချင်းစကုဝိညာဏဓာတ်ဒီလိုယူမှာပေါ့ဟုတ်တယ်နော်အဲ့တော့ကာယဝိညာဉ်တွေသည်ကာယဝိညာဏဓာတ်မိဤပင်စဒွါရဝဇန်တိတံပရိဆိုင်တွေသည်မနောဓာတ်မိဤဆိုတော့ဒီနေရာမှာ73စိတ်ဘက်ကယူရင်89ရဲ့73ကုန်သွားပြီဒါကြောင့်ကျွင်း86ပါးသည်မနောဝိညာဏဓာတ်မိဤကျမတို့ဇယားမှာဒီတိုင်းပါသွားပြီဒါဆိုရင်စိတ်89ပါးသည်ကျမမေးပြီစိတ်89ပါးသည်ခန္ဓာအားဖြင့်ပြောပါဆိုရင်စိတ်89ပါးလုံးသည်ခန္ဓာနဲ့ပြောရင်ဝိညာဉ်နဲ့ခန္ဓာပြီးသွားရောစိတ်89ပါးကိုဥပါဒဏ်နဲ့ခန္ဓာပြောပါဆိုရင်စိတ်89ပါးမှလောကီစိတ်82ပါးသည်ဝိညာဏုပါဒာနဲ့ခန္ဓာမိဒါပဲပြောလို့ရတယ်ဟလားဘာတန်ရင်ကလောကုတ္တရာစိတ်8ပါးမပါသွားစိတ်89ပါးအာယတနာဖွဲ့ပြပါဆိုရင်စိတ်89ပါးသည်မနာယတနာမိစိတ်89ပါးကိုဓာတ်ဖွဲ့ပြပါဆိုရင်စိတ်89ပါးမှာဓာတ်ဖွဲ့ရင်ခုနှစ်ပါးထွက်သွားတယ်အဲ့ဒါကိုပဲဝိညာဏဓာတ်ခုနှစ်ပါးစာအဲ့လိုမြင်နေရမယ်ဆိုရဆိုကြက်ပြီးရင်မင်းရင်ဥကြောင်းဥကြောင်းဖြစ်သွားတာဆိုတာမရှင်းနေလို့ဒါကြောင့်ဇေယားကိုအဲ့လိုပထမဆုံးကတော့ကြည်တတ်အောင်ဆိုတတ်အောင်လုပ်ရတယ်ပြီးရင်စာကြက်ထားပြီးအမြင်ကောင်းတဲ့မှာအဲ့လိုရှင်းသွားရင်ဟလာစကားတစ်လုံးရလိုက်တာနဲ့ပကိမ့်ပိုင်းတော့စိတ်တစ်လုံးရလိုက်တာနဲ့ဝေဒနာဟိတ်ကိစ္စဒွါရအာယုဝတ္ထုသင်္ခါ6ခုနဲ့သွားလို့ရတယ်လို့ပဲဟုတ်ပြီနော်ဟလာကျမတို့ပရမတ္ထတဘာရလိုက်တာနဲ့အခုသမုတ်စီကြတဲ့အခါကျရင်ပရမတ္ထတရားတဘာရလိုက်တာနဲ့ခန္ဓာအာယတနာဓာတ်သက်စာဖွဲ့တတ်ရအောင်အဲ့ဒါဒီကျမတို့အထက်ပြီးတည်းမှာကျမ်းနေအတွက်ဆိုဒီဇယားဒီတအားအရေးကြီးတဲ့ဇယားပဲဟရိဇယားကြည်ထားရင်တို့တော့တော့ပဲဓမ္မမိတ်ဆွေများဟုတ်ပြီနော်ဟလာဝိသုဒ္ဓိမဲ့တတိယဇင်ကြာရင်လေဒီနေရာအရန်အရေးကြီးသွားပြီနော်အဲ့ဒါဓမ္မမိတ်ဆွေတို့ဝိသုဒ္ဓိမဲ့တတိယဇင်မဟုတ်ဒုတိယဇင်ကြာအရေးကြီးသွားပြီခန္ဓာဒီကိုအကျယ်ချက်သင်ရတော့ခုဒီမှာတော့ခန္ဓာ၅ပါးပဲသင်တယ်ဟိုဘက်ကြာရင်ခန္ဓာကိုအကျယ်သင်တော့ခန္ဓာနေဒိတာအာယတနာဒိဋ္ဌိတာ
hala, dan nadida, hala, endri, dimatissa, nadida, daritin noma. And now, a jay, then now, nadida, lodomi. Nasalib, you see, a jin josuin, bisay yo, bisaya odida. Nasalib, you see, a jay lubioin, bisaya, nadida, so a jay. Guledi canaruba, a jin, a jay chain, let tam a chee gammy. The Boba Wame, Dasso, and could that say ship bow, Gujamara, thin air kama. That say ship by Biaya Jin and Jaun Bioba, so in Dwara Chow Ba, Ayon Chow Ba, Wayne Chow Ba, Biado Jam, so in Arima, the Mamma Shiro, Deni Abin Bioin, a candage, a die decke, a buinta yema, a canda shiama, a diga lare, a dre, a die de chow ba, ga, a canda chow ba, lare. Biroma, Naku dying, a bunda chauba pidezo, a canda chaubasura, dwara chauba. Hobala, a data chaubasa, ayon chauba, a bunda chaubasa, winning chauba. Dabi me, Jamarua, pissing and in a bioin door, a daidega, a canda siasilar, a canda machine, a daida lalo, mayare dre, payadi, a yeji le soin, hurry a canda gani sabiro, Jamaru, a yeji dwari. Hola, a canda diani sabiro, Jamarua, ye dreara pide a dre. A canda go, Jamara, ye dreda, number digga, Dianisar, hola. Being, do la dide, a dida go, Jamara, ye dreda. Be Roma now so. A winter go, ye dreda. Daga bale soy, Jamara, pissy in a biora. A canda shiama, a dida lare. A canda da chone, a dida lalo, mayabu. Hogella, dada, ye drain, secuda, doda de, gana de, ziwa de, gaya de, menode. Being Ruba de, Dada de, Gana de, Rada de, Pudaba de, Damada. Being Seku Winyana de, Doda Winyana de, Gana Winyana de, Ziwa Winyana de, Gaya Winyana de, Mano Winyana de. Deego Gobasoi, Seku Badara Yodi, Zayane Mabianti, Seku Badara Yodi, Seku de me eat. Hola, Gaya Badara Yodi, Gaya de me eat. Hola, Pinsa Rara was in it, Dambre signed with the Menoda Milu, Maso. Jamara, yo daddy, Yenzo, Jedra dedra, Zayanjai, Gauda, Pidekama. Yonas says she bowed, Jamara dreda, Mola. Yonas says she bowed, Dredekama. But that I yo nabama, the Masakuda, Doda, the Gana, the Ziwa, the Gayata, Twilight. Being Gosara, yo conabadi, Ruba, the Dada, Gana, the Rada, the Putabada. Jamara, Zayama, Bramata, the Aliba, Saint Edwatara, so Zayao, Bianjila. Yonas and a ship barrega, Jamara, but that I yo naba, Gautara, hola. Being Gosara, you conaba. Good Jama, Zayamaji, and Lubionida. Tommy, she rose out Emma. Jama, Zayane, she be doavi, so you charoma. Hope you no good at Davis, I'll go kind Bionida. A little mean Nigayama. Sauga that Hala Zaya that Davis at the aluminum, and Lu so doared here, Alu Shutara. That pissima horta, Yavino, Tasoin. Sakuta, daughter, the Ganada Ziwa, the Gaya da Sure, Dingagua Bales, Badara Yungava. Dibaga Ruba da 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 Gana da Rada da Puta da Baga Bale so in Kosa da yo Kona ba so in Ola Riga yo Seni Gong Duavi Da so Jian ni da yo ne se she ga Dugu ma yo se chao ba jian ni Dugu ma yo se chao ba ye Se da de ngā zin ni ke Nei ban ye di Dama da te wen duari Hau la Aya da na ne du du we Dugu ma yo se chao ba Se da de ngā zin ne ba Nei ban di Dama ye de na Dugu ma yo se chao ba Say the thing as a ne, nay bandy, damada, damaya renane, damada, a duduwe. Hodella, Saku dene, Sakaya rena, a duduwe. Gaya dene, Gaya yerena, a duduwe. Ruba dene, Ruba yerena, a duduwe. Putaba dene, putaba yerena, a duduwe, did he? Aya dena, said the barne. Dad said the bar, a duduwe. Quemaga, Mana yerenane. Manoda nemduro. Mana yerenazo, ayerenama, say she said, go up, she be me, tabio in conababio, ainawe quedama, sure a dre, diniama, jamarua, you lady a kama, say she said, go up, mazo, jenny rauji. Alas, badara yungaba ga, dangaba, secuda doda da canada, ziwa da kayata. Gosara yu conaba, ruba da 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 canada, rada da puta bada, badawi, that's we. Ola riga yo sena ba gong ni miso. Tuku ma yo se chao ba jen ni le. Yone se se ma tuku ma yo se chao ba. Se de de yo ne ban de ga. Se de de nga se ne ba. Ne ban di dama de. Ta so jen ni da se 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 gu ba ve jen.
ဒီဒီစကုဝိညာဏတ္တမြင်ရောမြင်လားဒါဖြစ်စဉ်အနေနဲ့ယူထားတာဒါဆိုရင်ကျမတို့ကယူတဲ့အခါကျရင်ဓမ္မတ္တလို့ပြောရင်ဟာဒီဓမ္မတ္တဒီဒုက္ခမယုဓမ္မတ္တကိုပြောပါဆိုရင်ဒုက္ခမယုဆက်၆ပါးစေတသိက်50နှစ်ပါးနိဗ္ဗာန်ဒီဓမ္မတ္တမီအီဆိုရင်ကျန်နေတာဒီဘာတွေကျန်သွားလဲလို့ကြည့် ဟလာသိပံခိမီခိပောစေယုံများကနေတူနေသလားတာတကားပြပါဆိုရင်ကျမတို့ဒန်းနေပြောရတာဟလာစေယုံကြီးတွေတီထွင်လိုက်တဲ့အခါသိပံပညာရှင်တွေထွင်ထားတဲ့စေယုံမှာဟလာဟလာမျက်လုံးပုံတရံဟလာနားပုံတရံနှာခေါင်းနေရာကိုယ်ပုံတရံလက်ချေအကုန်ပါပြီးသားတို့ကသူအထယ်ကိုကြီးရှိနေပေမဲ့အဲ့ဒါဒီလှုပ်လဲမလှုပ်ဘူးလမ်းလဲမချောက်ဘူးစကားလဲမပြောဘူးအဲ့ဒီအချိန်မှာလျှက်စည်းချောင်းလဲစည်းလိုက်ရောစကားလဲပြောတယ်လမ်းလဲလ
မတို့ခန္ဓာကြီးမှာငြင်းသီးစိတ်ဖြစ်စေရာအခန္ဓာဆိုရဲစကုပ္ပတာရာမရှိဘူးလားစကုပ္ပတာရာဘလောက်ရှိရှိအာယုံရူပါယုံမှလာမတိုင်ငြင်းသီးစိတ်မဖြစ်ဘူးဒါကြောင့်မျက်စိပုံတရံကြီးမှာလျှက်စီးချောင်းတွေ့လိုက်မျက်စိကလည်းမြင်တဲ့ဟာဖြစ်လာတာပေါ့ဟုတ်တယ်လားအခုဆိုရင်သိပ္ပံစိတ်ယုတ်တွေကပိုတော်မှတဖြည်းဖြည်းချင်းအရင်တော့စိတ်ယုတ်ဆိုစိတ်ယုတ်ကိုယ်တည်းကြီးနဲ့အခုဆိုရင်မိန်းမဆိုမိန်းမပုံစံယောက်ျားဆိုယောက်ျားပုံစံအဝတ်တွေပါတွေပါဝတ်ပြီးတော့ရှိလားမရှိဘူးလားအဲ့ဒါကပဲလာလို့ရှိရင်သူကနှုတ်ဆက်နေကြတာလေစကားပြောနေတာတချို့ဆိုရင်အဲ့ဒါကိုပဲနော်ဓမ္မမိတ်ဆွေများအခုဆိုတော်တော်ကြီးကိုစမ်းကြဲတာအဲ့ဒါကိုပဲမိန်းမမယူတော့ဘူးလေအဲ့ဒီစိတ်ယုတ်မှလေးပဲယူထားလိုက်တော့တယ်လေဟုတ်လားအဲ့ဒီစိတ်ယုတ်မှပဲလက်ထပ်ထားလိုက်တယ်ပြီးရောလက်ထပ်ပွဲလှုပ်ထားတယ်အတူတကွမယူသေးစကားပေါင်းသိနေတဲ့အလုပ်လဲသူတို့လှုပ်ကြတယ်ဟုတ်တယ်လားဘာဖြစ်လဲဆိုတော့တကယ်တက်ရှိလူမိမ့်မကိုယူနေကျွေးနေရအောင်မယ်ဟောစိတ်ယုတ်မှလေးယူစိတ်ယုတ်မှလို့ခေါ်ပေမဲ့မိမ့်မပုံတရံတော့သူကြည့်ရင်အသားတွေဘာတွေပုံစံနဲ့တောင်တူတယ်လှုပ်ထားတယ်နုညံ့နေတာအဲ့ဒါမျိုးတွေတောင်မှဖြစ်လာကြပြီဆိုရင်အဲ့ဒါလဲဘာပဲလဲသူ့မှာလဲအဲ့ဒီအယုံမလေးကလဲဘာလုပ်နေရမှာလဲသူ့မှာဓာတ်ခဲဘက်ထရီတွင်းနေရမှာလေခြာချိန်မှမတွင်းဘယ်လိုလုပ်ရမှာလဲခုဆိုကျွန်တော်တို့အိမ်ဒီမှာတပည့်စီမလဲခြင်းတပည့်စီလဲတဲ့ဥစ္စာလေးဝယ်ထားရင်ရောမရဘူးလားအဲ့ဒါတော့ရောက်မင်းလူပုံမဟုတ်သေးဘူးကျွန်တော်တို့ကမြန်မာနိုင်ငံရောက်တာကတော့အဲ့လိုဆက်ကလေးအဝိုင်းလေးပဲဟဲ့လားဘက်ထရီခြာချိန်တွင်းထားပြီးလှုပ်ထားရင်တွတ်တတ်ကြမ်းတိုင်နေတာပဲတပည့်စီလဲနေတာပဲဒါပေမဲ့အဲ့ဒါဘာလို့ရလဲဓာတ်ခဲကုံတော့မလုပ်တော့ဘူးလေအဲ့ဒါမျိုးတွေပေါ့ဒါဆိုရင်လည်းဘာပဲလေအခန်းကိုတယ်တွားနေအောင်လှုပ်နိုင်တဲ့ကိုယ်တယ်လှုပ်ထားတယ်ဒါပေမဲ့ဘက်ထရီအားသွင်းတယ်ဆိုတာအတိုက်တက်လေအဲ့တော့မှလှုပ်ရှားတယ်ဟာဘာညာဒီအပွင့်တက်မဟုတ်ဘူးလားဒီသဘောပဲဒီခန္ဓာကိုယ်ကြီးကဒီတိုင်းပဲအဲ့ဒီသဘောမြင်အားလုံးဒီသူ့သဘောအတိုင်းသူ့လက္ခဏာအတိုင်းဆောင်ရွက်နေတာမဟုတ်ဘူးလားစကုပ္ပတာရဆိုတာရှိထားရင်သူ့လောက်ကရူပါယုံလာရင်သူလက်ခံမယ်မလာရင်သူလက်မခံဘူးလေအဲ့ဒီအချိန်မှာဘာဖြစ်မလဲညင်သီးစိတ်ဖြစ်သွားမယ်အဲ့ဒါကိုပဲငားမြင်တယ်သူမြင်တယ်ဆိုတာဖြစ်တယ်တကယ်တော့သူ့သဘောသူဆောင်နေတာမဟုတ်ဘူးလားအခုဆိုရင်လေအခုဓမ္မမိတ်ဆွေတို့ရောကျမကိုပဲလှမ်းကြည့်လိုက်ကျမမှာရှိနေတဲ့အခန္ဓာနဲ့တူတဲ့ဓာရတွေမှာ
အတိုက်အကျနဲ့တူတဲ့အာယုံတွေလာနေလို့ခုစကားပြောတာတွေဘာတွေတွေးတော့ဆင်ကျင်တာတွေဆိုတွေးတော့ဆင်ကျင်တာကြရင်မနှောဝင်ရင်စိတ်တွေဖြစ်နေတာပေါ့ဟုတ်လားမဟုတ်ဘူးလားအဲ့လိုတွေးရမှာခေါင်းငိမ့်ကျင်တဲ့စိတ်ကြောင့်ညှိနေတာဒါလဲဓာတ်ကြီးပဲမဟုတ်ဘူးလားအဲ့ဒီလိုမြင်ထားတဲ့အခါမှာငါသူတစ်ပါးယောက်ျားမိန်းမမြင်တော့ဘူးဓမ္မမိတ်ဆွေများအဲ့ဒီလိုမြင်နိုင်ဖို့ကတော့ဝိပဿနာရှုယူရတယ်ဝိပဿနာမရှုရင်တော့ဆရာမတော်ခင်လာတင်စာသင်နေတယ်ဆရာမတော်ခင်လာတင်စကားပြောနေတယ်ငါတို့သင်တဲ့တက်နေတယ်နားထောင်နေဒီယာနာရက်သွားတာအဲ့ဒါကျွန်တော်တို့သိနေတာအဲ့ဒါဥပါဒဏ်နဲ့ခန္ဓာဆိုတာဒါပဲဒါတို့ဆရာမဒါဥပါဒဏ်ဆွဲထားပြီဟုတ်လားသင်ညာလည်းမှတ်ထားတာလေဥပါဒဏ်ဆွဲနေတဲ့အတွက်ကြောင့်ဒေါခင်လာတင်လို့မှတ်ထားတဲ့အမှဥပါဒဏ်ဆွဲတဲ့တို့ဆရာမတို့သင်ပေးနေတာကျွန်တော်တို့မှတ်နေတာသင်ညုပါတာနဲ့ပဲမြင်လိုက်တာနဲ့ကျမတို့အချင်းချင်းဒါပဲဟိုမမတော်ခင်များတင်ဟလာဘာညာစကားတွေပြောတယ်အဲ့တော့တင်ညုပါတာနဲ့ခန္ဓာနဲ့ပြောနေတာဟုတ်တယ်လားတကယ်အမှန်ကတင်ညာအလုတ်လုတ်ထားတာကောင်းနေဆိုးတယ်လို့မှတ်ထားပြီးရင်အဲ့တင်ညာအလုတ်လုတ်ထားရင်တခါတလေအဲ့ဒီလူတယောက်ကိုမကောင်းမှုလို့မှတ်ထားမိလိုက်တယ်မှတ်ထားမိရင်တသက်တိုင်အဲ့ဒီလူမကောင်းတော့ဘူးပဲဘလို့သူကောင်းသွားလဲကောင်းတယ်လို့မမှတ်တော့ဘူးဟုတ်လားဒွင်းရင်းသီးကိုနန်တယ်လို့မှတ်ထားတဲ့သူတယောက်ကဒွင်းရင်းသီးမြင်လိုက်တာနဲ့အနက်နန်ပြီးတော့မဲတော့ပြို့တော့အံပြလိုက်သေးတယ်ဟောကြိုက်တယ်လို့ကျမတို့မှတ်ထားတဲ့သူကတော့ဒွင်းသီးမှာကျမတို့မြင်စားမယ်ဝါမယ်ပဲအဲ့ဒါပါလေတင်ညွပါတာလေပြင်လို့မရတော့ဘူးတမမိတ်ဆွေတကယ်တော့တင်ညာသူ့လို့သူလုံနေတာအဲ့ဒါဒီပင်လင်းကျမတို့ဖုံသွားရင်တင်ညာဝိပန်လာတာဆိုတာဒါပဲဝိပန်လာတာတရားတွေဖုံထားတဲ့တတ္တဒုတိယစေမှာဝိပန်လာတရားတွေမှတ်ထားဖုံထားခံရတဲ့အတွက်ကြောင့်ကျမတို့ကအမှန်မမြင်ရင်ယောနိတော်မနတိကာရနှလုံးမသွင်းနိုင်တော့အာယောနေတော့မနတိကာရတွေဖြစ်နေတာဖခင်ယဟန်နာတွေကြတော့ဝိပန်လာတာတရားကိုပယ်သွားပြီးပြီဖြစ်တဲ့အတွက်ကြောင့်အာယောနေတော့ဆိုရယ်နှလုံးသွင်းမှားတာမရှိတော့ကျမတို့တွေကြတော့တင်ညာနဲ့လည်းနှလုံးသွင်းမှားတယ်အယူနဲ့လည်းနှလုံးသွင်းမှားတယ်စိတ်နဲ့လည်းနှလုံးသွင်းမှားအဲ့ဒါကိုပဲစိတ်တဝိပန်လာတာဒိဋ္ဌိဝိပန်လာတာတင်ညာဝိပန်လာတာကျမတို့ဝိပန်လာတာတရားတွေဖုံးနေတာမဟုတ်ဘူးလားဒါ ਉਹ လေငါခန္ဓာကြီးကလှတာပဲအပုတ်ကောင်လို့မမြင်ပါဘူးဟလာပြင်မပြင်ခင်တော့မြင်တယ်ပြင်လိုက်တော့လည်းမဆိုးပါဘူးလေဟုတ်တယ်လားဒါကြောင့်ကျမတို့ကဒါပတ်တီးတွေဖုံးထားတော့ကြည်ကောင်းနေတာဒါပတ်တီးနဲ့တူတူပဲအထဲထဲမှာကြည်ရင်ဘယ်လိုလုံးလှမှာလဲအဲ့ဒါ ਉਹ ပဲကိုလုံးကိုပေါက်လှတယ်လို့သတ်မှတ်ထားတဲ့အခါမဝိလေကြိုက်လေပဲကျမတို့ကဟုတ်တယ်လားအဲအဲ့ဒါ ਉਹ ပဲကျမတို့တကယ်တမ်းပြောသူတော်ကောင်းကြီးတွေကြတော့ဝိပန်လာတာတရားကင်းထားတဲ့သူကဓမ္မမိတ်ဆွေများအလုံးလှတယ်ဆိုတာအေးပြားလေးဖုံတာလို့ပါဟုတ်တယ်လားအေးပြားလေးသာခွာလိုက်အလုံးသည်ဟလာသွေးတန်ရဲရဲနဲ့အတဏီလန်နေတာကြီးတွေနဲ့ကြည့်ရင်ဘာကြီးလဲဘာမှလှတယ်ဆိုတာမရှိဘူးဆိုတာအမှန်တိုင်းမြင်တော့လှတယ်ဆိုတာအေးပြားလေးတစ်ထောက်ပါပဲဆိုပြောကြတာကျမတို့ကတော့အဲ့ဒီပြောတာကြားတော့ကြားဘူးလိုက်တယ်ကြားဘူးနားဝပဲဟုတ်တယ်လားလှတယ်လို့ပဲထင်တုံးမယ်ဟုတ်လားမဟုတ်ဘူးလားဒါပဲဓမ္မမိတ်ဆွေများตั้วเลยหีไล่ลุตั้วเลยปอไล่ตาเนี่ยตะโกลงมาอโยสุกรรมฐานမြင်ပြီးသားကျမတို့ကအယိုးစုကြီးမြင်မှကြောက်တာလေကျန်တာကြီးကိုမမြင်ပါဘူးအဲ့ဒါကိုလေဒီတိုင်းနေလို့ဘယ်လိုလုံးမြင်မလဲလေ့ကျင့်ထားမှအဲ့ဒီလိုအတုပကမ္မထံကိုရှုထားတဲ့အခါမှာထိုင်နေရင်းနဲ့ညွတ်လိုက်လို့ရှိရင်ကိုသည်ဒေါခင်လာတင်ထိုင်တာမဟုတ်ပဲနဲ့အယိုးစုကြီးထိုင်နေတာအယိုးစုကြီးဒီလိုလှုပ်နေတာဟုတ်တယ်လားအဲ့ဒီလိုအမြဲရှုနေတဲ့သူကကြီးတဲ့သွားလေးပေါ်လိုက်တာနဲ့တပြိုင်နဲ့တကောလုံးရိုးစုထင်တယ်တဲ့အဲ့ဒီအခါမှာတရားထုရသွားတယ်ကျမတို့ကသွားလေးပေါ်လိုက်တာနဲ့ကျမတို့ကအရိုးစုမထင်ပါဘူးဟွန်းသူ့သွားကလေဟာလာဝါဝါကြီးသွားတော့မတိုက်ထားဘူးလားမသိဘူးဟဲ့ဒါမျိုးဒါမို့လဲသူ့သွားကကြိုးကြီးနဲ့ဟဲ့သူ့သွားကတော့တခေါကြီးနဲ့ဟာကျမတို့ကဝိပန်လာတာတွေနဲ့ဖုံးပြီးတော့ပြောဟဲ့သူ့သွားလေးကတော့ပလဲသွယ်လေးလိုပဲချစ်တဲ့အခါကျတော့ပလဲသွယ်လေးပေါ့တော့မချစ်တဲ့အခါကျတော့လေအမျိုးစုံအပြစ်တွေမြင်လားမမြင်ဘူးလားဒါပါပဲဓမ္မမိတ်ဆွေအဲ့ဒီလိုမြင်နိုင်အောင်အခုဒါသင်နေပြီနောက်ပိုင်းကျရင်အဲ့ဒါဝိပဿနာကမ္မထံရဲ့အာယုံဖြစ်သွားတော့လေဒါကြောင့်ဝိပဿနာကမ္မထံရဲ့အာယုံဒီရုပ်နဲ့နှစ်ပါးပဲရုပ်ပေါ်လဲရှုတတ်မယ်နာမ်ပေါ်လဲရှုတတ်မယ်ရုပ်ကိုဟလာနာမ်ကိုရှုတဲ့အခါကျရင်လဲစိတ်ကိုလဲရှုတတ်မယ်စိတ်တသိက်ကိုလဲရှုတတ်ရှုတဲ့အခါမှာရှုပုံရှုနည်းတွေကိုမြတ်စွာဘုရားခန္ဓာရှုခွဲ့အာယတနာရှုခွက်ဓာတ်ရှုခွက်တွေ ਨੇ တင်တော့မှာနားလည်ပြီနော်ဒါကြောင့်ရုပ်ကိုကျွမ်းကျင်ပြီးတော့နာမကျွမ်းကျင်တဲ့သူအတွက်ရုပ်ကိုတပါးနာမ်ကို၄ပါးစိတ်တပါးစိတ်တသိက်၃ပါးဆိုခန္ဓာဒေသနာနည်း ਨੇ ဖရာဟောပြီ
Nango Juanjin, show my Juanjin, Eduaro, Nango de Bagui. Yogo save aguesere, aye de nati the nane hore. Yo lemma Juanjin, Nan lemma Juanjin, Edua, Yogo save agui, Nango conabaguesere, daddy the nane hova de it. Daja, canalu, yonan, Yogonan, your Juanjin, Edujai, yonan, nabane hova. Yogonan or Juanjin Edusoin, Yonan Nabalu Bioin to a shoot at Wari. Yogo Juanjin, Nama Juanjin Edua, Yogo Daba, Nango Leva Kanda de the Nane Hore. Yogo Majuanjin, Nan Juanjin Edua, Nango Dabague, Manaya de Nane, Tamaya de Nata Wet, Yogo Seva Gue Sure, Aye de Nashu Gwego, Timbide. Yogonan or Majuanjin Edusoin, Tessa Shibari. Nalevino, Eraja, Kana Naba, Ayedena Seneba, Tessa Shiba, Kana Ayedena Daddy, Balu Ebiobio, Ayinsilai, Jonan Nababa, Dadam, Kana Naba go, Arilu, Ayinsida, Tinya Nine, Paria Nine, Jurekama, Kana Nabao, Jonan Quebiava, Migon, Ayedena Senebao, Jonan Quebiava, Migon. Tessa Shibao, Jonan Quebiava, Migoni Twalareka, Kana Nabao, Jonan Queba Sui, Jokana Daba, Nankana Leva, Arazo, Maga Yawa, Tan no Banjare Kajar, but deeper, Jinzinjan, Ara Sugar Pitome. Ari Shubon Shun Ridi, Bejain, Thayamale Sui, Widow Dimenta, they say they know. Hobino, Tomaru, Diga Joro, Daddy Bidima, Daddy Azenrujan, Captain Yamethin Oma. A daisy sugar malao. Nalevino, a daisy sugar di, jinzin bain sure, widow di menjan, a daisy duarome. Deca, aye de na sena bao, jonan quebia basoin, jo aye de na seva gue, na aye de na tabague, biduayo. Dessa si bao, jonan quebia basoin, jo dega seva gue, nan daddi conaba gue. Hobino, and our way to my mission, some way, my amade be dwaro mami. Arine yama, dalio, nale, and good my brother, didi yavino, and I be dwai, dasa she bane, but the yin, and I, some way me goni posani, a gombio be dwavi, yavino, or tomorrow a jet ha mami. Taja, say, dini yama, kanda ayerena daddy, a doo doo ye. And our way tomorrow, uma so basu, ru, jonas she bama, to my me gombi, jonas she bama. Ruba yo yo daba di. Kana avin bioba lubioi. Ba kandale. Ruba yo yo daba di. Yo ne se shi ba ma. Ruba yo yo daba di. Ba kandale lubioi. Jao majine. Hala. Yo ne se shi ba long di. Kana poe. Rube kanda. Mala. Ne se shi ba long di. Rube kanda suyin. Ne se shi ba re ma ba re. Ruba yo yo daba le. Rube kanda po. Hotela. Ruba yo yo de badi, ba aye de na le lubioin, ruba ye de na, ba dele, ruba de, bibibo. The wobble. Yone says she ba ma, saku badada yo di, can ba candale. Saku badada yo de badi, ba canalezo. Yone says she ba lo di, ruba canabio tying, saku badada yo de badi, ruba canabo. Ba aye de nale, seca ye de nabo, ba dele, secu debo, the war bugger, and I'm you me, mabo. Say the thing, as in a bama. We de na say the thing, debadi, ba candale. We de ne canda. Hotel. We de na say the thing, debadi, ba aye de nale, so shaji. We de na ye de nam, she woo. Say the thing, as in a bar lonely. Tama yet an abbey or Tama yet an up. Ba, we did not say the thing, Dabadi. Ba, dele. Tama, such anyway. The Wobala. Yavino. Say she said, go ba ma. Saku winging dweedy. Say she said, go ba ma. Saku winging dweedy. Ba candale. Tamarua, say she said, go ba lonely. Wayne ya ne canda loop your tarry a tre. Say she said, go ba ma, saku winyan dwe di. Wayne ya ne canda. Hodala.
ဘာအာယတနာလဲဆိုရင်စကုဝိညာဉ်တွေသည်စိတ်86ပါးလုံးသည်မနာယတနာတဲ့ပါတော့မနာယတနာပေါ့ဘာဓာတ်လဲဆိုရင်တော့စကုဝိညာဏဓာတ်အဲ့ဒီလိုစာချက်ရလိမ့်မယ်ပရမတ္ထတရား၄ပါးရှိရဝယ်နိဗ္ဗာန်သည်ဘာခန္ဓာလဲလို့ပြောရင်ခန္ဓာထဲမှာနိဗ္ဗာန်သည်ခန္ဓာဝိမုတ်နိဗ္ဗာန်သည်ဘာအာယတနာလဲဓမ္မာယတနာဓမ္မာယတနာတွေဝင်သွားဘာဓာတ်လဲဓမ္မာဓာတ်အဲ့လိုကြည်နေအောင်ကြက်ထားမှာသဘောပေါက်လားအဲ့ဒီလိုကြည်နေအောင်ကြက်ဖို့ကတပိုင်းညတပိုင်းညကြည်ထားမှာတပိုင်းညတပိုင်းညကြည်ပြီးအဲ့လိုပြန်မေးမှာစာမေးဝကြအဲ့လိုပုံစံမေးတော့မှာသဘောပေါက်ပြီလားရှားနီးတက်ပြီလားရှားတက်ပြီနော်သင်တန်တန်နဲ့ရှိတော့ဘာဝရုပ်တို့သည်ဆိုတော့ကိုယ်တန်တန်မှာရှိတာဘာလဲဆိုတော့ကျမဆိုရင်အဋ္ဌိဘာဝအဋ္ဌိဘာဝရုပ်သည်ဘာခန္ဓာလဲရုပ်လို့ပြောရဲဇီးကွက်ဇီးကွက်ပဲရုပ်နဲ့ဆက်ရှစ်ပါလုံးသည်ရူပခန္ဓာဆိုတဲ့အတွက်ကြောင့်ကျမတန်တန်မှာရှိတော့အဋ္ဌိဘာဝရုပ်သည်ရူပခန္ဓာဟုတ်တယ်လားဘာအာယတနာလဲဆိုပြူးပြီးမကြည့်နဲ့အာယတနာထဲမှာပတာရယုံ၅ပါးနဲ့ဃောစရယုံ၇ပါးကိုဖယ်ထုတ်ပလိုက်ရင်ทุกข์มายุ16ပါတယ်ဝင်မနေဘူးလားဒါဆိုရင်အဋ္ဌိဘာဝယုတ်ဒီဘယ်ထဲမှာပါတယ်ทุกข์มายุ16ပါတယ်ပါနေတဲ့အတွက်ဓမ္မယေတနာဘာဓာတ်လဲဓမ္မတ္တအဲ့ဒီလိုစာရီကြေခဲ့ရမယ်တတိယစင်ချံအဲ့ဒီတာဝန်ရှိသွားပြီသဘောရောပေါက်သလားအဲ့ဒါမျိုးမေးမှာရပြီနော်ကဲဒါဆိုရင်နောက်ဆုံးတစ်ပိုင်းမှာကြံတော့တယ်သစ္စာမြတ်စွာဘုရားသည်တဲ့ခန္ဓာအာယတနာဓာတ်တွေကိုဟောပြီးတဲ့နောက်မှာဘာလို့သစ္စာကိုဟောရပါသလဲဆိုတော့ဒီမှာဒါလေးပါတယ်မှတ်စုထဲမှာသစ္စာဒေသနာကိုဟောတော်မူရခြင်းကိုကြည့်ရင်ခန္ဓာအာယတနာဓာတ်တို့ဤဖြစ်ပုံကိုသစ္စာ၄ပါးဖြင့်တေချာပိုင်ပိုင်မြင်နိုင်စေရန်သစ္စာဒေသနာကိုဟောတော်မူခြင်းဖြစ်ပါတယ်ဝိပဿနာရှုကြတယ်ဆိုရင်မိမိခန္ဓာမှာရှိတာကိုတကယ်မိမိရဲ့ယုံနဲ့နေအကြောင်းသိအောင်ရှုဖို့ဆိုရင်ဘာနဲ့ရှုရသလဲဆိုရင်ခန္ဓာအားဖြင့်ရှုမယ်အာယတနာအားဖြင့်ရှုမယ်ဓာတ်အားဖြင့်ရှုမယ်အဲ့ဒီတွေရဲ့ဖြစ်ပုံကိုသေချာသိအောင်ဘာနဲ့ထပ်ဟောလဲသစ္စာ၄ပါးဖြင့်ဟဲ့လားသေချာပိုင်နိုင်ဉာဏ်စီရင်သစ္စာဒေသနာဟောတယ်ဆိုတော့ခန္ဓာကြီးရဲ့ရထားတဲ့ယုံနဲ့နှစ်ပါးကြီးရဲ့ဟာကိုကျမတို့ရှုထားယုံနဲ့ခန္ဓာတွေစဖြစ်တာကိုပဲဇာတိလို့ခေါ်တာမဟုတ်ဘူးလားရှိလာရင်သူဘာဖြစ်မှာအိုမာပဲလေဇရာရှိအောင်မာလေနောက်ဆုံးကျရင်သေမာပဲမဟုတ်ဘူးလားဒါဆိုရင်အဲ့ဒီလိုပဋိသင်္ဍေအိုခြင်းနာခြင်းသိခြင်းတွေရဲ့ဖြစ်ပုံတွေကိုသေချာပိုင်နိုင်သိစေဖို့သစ္စာထပ်ဟောတဲ့အတွက်တရားဥဒ္ဓမဆက်ကြမှာသစ္စာ၄ပါးဟောတာဒါတွေရဲ့ဖြစ်ပုံသိဖို့ပဲပေါ့ဟုတ်ပြီလားပိစဝဂီ၅ဥ်စစွာဥတရားဟောတဲ့အချိန်မှာခန္ဓာမဟောသေးဘူးအာယတနာမဟောသေးဘူးဓာတ်တွေအကြောင်းမဟောသေးဘူးဘာပဲဟောလဲဆိုသစ္စာကိုဟောပြတယ်ဟောရင်းနဲ့ဒီသဘောကိုနားလည်လာတဲ့အခါကျမှဟဲ့လားဝါဆိုလားပြေကျော်၅ရက်ကြာတော့အနတ္တလက္ခဏာတော့ဟောတဲ့အချိန်ကျရင်ခန္ဓာ၅ပါးပါသွားပြီလေဟုတ်လားအဲ့ဒီအချိန်မှာရူပခန္ဓာကဘာလဲညာလဲစသည်ဖြင့်သူမေးဝေဒနာဆိုတာဘာလဲအစသည်ဖြင့်မေးတဲ့အချိန်ကျတော့အဲ့ဒီရဲ့ဖြစ်ပျက်ပုံတွေတေချာသိသွားပြီဆိုတော့မှနောက်ဆုံးယဟန္တာဖြစ်သွားတာမဟုတ်ဘူးလားဒါကြောင့်ခန္ဓာအာယတနာဓာတ်တွေရဲ့ဖြစ်ပုံကိုဘာနဲ့တေချာပိုင်နိုင်စွာမြင်ရလဲဆိုရင်သစ္စာ၄ပါးနဲ့တေချာပိုင်နိုင်မြင်စေဖို့သစ္စာဒေသနာကိုဟောတယ်ဆိုတာသစ္စာဆိုတာဘာလဲတဲ့သစ္စာဆိုတဲ့စကလုံးသည်အမှန်တရားပါတဲ့အမှန်တရားအမှန်သဘောပါတဲ့အဲ့ဒီအမှန်သဘောအမှန်သစ္စာသဘောတွေကိုအခုပြောမဲ့သစ္စာသည်အရိယာကြီးတွေမှထိုးထွင်းသိတဲ့အတွက်သူ့ကိုအရိယာသစ္စာလို့တုံးတယ်သစ္စာဆိုတဲ့နေရာမှာမင်းကိုငါဟလာသစ္စာပြုပါတယ်လို့ပြောတာဝစီသစ္စာအဲ့ဒီဟာနဲ့မဆိုင်နားလည်ပြီနော်ကျမတို့ခုပြောမဲ့သစ္စာကအရိယာကြီးတွေထိုးရင်သိတဲ့သစ္စာနောက်တစ်ခါပါရမီ၁၀ပါးမှလည်းသစ္စာပါရမီဆိုတာပါတယ်အဲ့ဒီသစ္စာပါရမီဆိုတာအမှန်တရားဒီဟာနဲ့မဆိုင်ကိုပြောတဲ့စကားတခုမှန်တာဘယ်ဆိုသွားတာအဲ့ဒါဝစီသစ္စာပဲဟုတ်ပြီနော်အဲ့ဒါကြောင့်ဓမ္မမိတ်ဆွေတို့သိထားဖို့ရမှာအခုပြောတဲ့သစ္စာဆိုတဲ့အမှန်တရားအမှန်သဘောတည်ဘသူတွေသာထိုးရင်သိလဲဆိုရင်
အရိယာပုဂ္ဂိုလ်တွေသာဘာဖြစ်လဲထိုးထွင်းသိမြင်နိုင်တဲ့အတွက်အဲ့ဒီသစ္စာကိုဘာလို့ခေါ်လဲအရိယာသစ္စာလို့ခေါ်ပါတယ်တဲ့အဲ့ဒီသစ္စာဒီကျမတို့ဇယားမှာဆိုခဲ့ပြီးပြီသစ္စာဘယ်နှပါလဲ၄ပါဇယားမှာဆိုပြီးသွားပြီအဲ့ဒီသစ္စာ၄ပါဘာလဲလို့ပြောရင်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာဆိုပြီးသစ္စာ၄ပါအဲ့ဒီမှာဒုက္ခသစ္စာဆိုတာဒီဒုက္ခဆိုတာကဆင်းရဲခြင်းသစ္စာကအမှန်သဘောသမုဒယဆိုတာကဆင်းရဲခြင်းနိရောဓကဆင်းရဲငြိမ်းခြင်းမေဃသစ္စာကဆင်းရဲငြိမ်းခြင်းသစ္စာတွေကအမှန်သဘောဆိုတော့ဒုက္ခသစ္စာလို့ပြောရင်ဆင်းရဲခြင်းအမှန်သဘောသမုဒယသစ္စာကဆင်းရဲခြင်းအမှန်သဘောနိရောဓသစ္စာကဆင်းရဲငြိမ်းခြင်းအမှန်သဘောမေဃသစ္စာကဆင်းရဲငြိမ်းခြင်းအမှန်သဘောဆိုတော့ကုဆိုးနေရင်နဲ့ဓမ္မမိတ်ဆွေများကဘလို့သိနေရမလဲဆိုရင်အခုဆိုးသွားတဲ့အထဲထဲမှာအကြောင်းဆိုတာလေးပါတာလေးဒီဘယ်နှခုတွေ့သွားလဲလို့ပြောရင်နှစ်ခုတွေ့သွားတယ်။ဘာနဲ့ပါလဲ။စင်းရဲကြောင်းရဲ့စင်းရဲငိမ့်ကြောင်းရဲ့နှစ်မျိုးလာတွေ့တဲ့အတွက်အဲ့ဒါဒီအကြောင်းသစ္စာ။ဟုတ်ပြီနော်။စင်းရဲကြောင်းနေလို့တဲ့အခါမှာဘာလာတွေ့လဲဆိုရင်စင်းရဲခြင်းနေလာတွေ့တယ်။စင်းရဲငိမ့်ကြောင်းလာလို့ရင်စင်ရဲ့ငြိမ့်ခြင်းဆိုတဲ့အကျိုးလာမှာဖြစ်တဲ့အတွက်ကြောင့်အကျိုးသစ္စာကနှစ်ပါးစင်ရဲ့ခြင်းနဲ့စင်ရဲ့ငြိမ့်ခြင်းစင်ရဲ့ခြင်းနဲ့ဖြစ်ရတာသည်စင်ရဲ့ကြောင်းကြောင့်စင်ရဲ့ငြိမ့်ခြင်းဖြစ်ရတာသည်စင်ရဲ့ငြိမ့်ကြောင်းကြောင့်ဆိုတာဒါလေးမှတ်ထားရင်စာမေးပွဲကြရင်အကျောင်းသစ္စာတို့သည်ဘာအကျောင်းနေရှိတယ်လဲဆိုရင်စင်ရဲ့ကြောင်းအမှန်သဘောရှိမယ်စင်ရဲ့ငြိမ်းချောင်းမှစင်ရဲ့ချောင်းနေလို့ရင်စင်ရဲ့ခြင်းဆိုတဲ့အကျိုးကြုံမယ်စင်ရဲ့ငြိမ်းရာငြိမ်းချောင်းနေလို့ရင်စင်ရဲ့ငြိမ်းခြင်းဆိုတဲ့အကျိုးလာမယ်ဒါဆိုရင်မြန်မာလိုပြောရင်စင်ရဲ့ချောင်းနေလို့တဲ့အတွက်စင်ရဲ့ခြင်းအကျိုးတွေကြုံရတာဆိုတော့စင်ရဲ့ချောင်းသစ္စာသည်ဘယ်သစ္စာလဲလို့ကြည့်ရင်စင်ရဲ့ချောင်းသည်တမှုရိယသစ္စာစင်ရဲ့ငြိမ်းချောင်းသည်မေဃသစ္စာတမှုရိယသစ္စာကြောင့်ဘာအကျိုးရလဲဒုက္ခသစ္စာလာမေဃသစ္စာဆိုရဲစင်ရဲ့ငြိမ်းချောင်းကြောင့်ဘာအကျိုးလာနိရောဓသစ္စာဆိုရင်သစ္စာကိုနှစ်ပိုင်းပိုင်းလိုက်တယ်ဟုတ်တယ်လားသစ္စာကိုနှစ်ပိုင်းပိုင်းလိုက်ရင်စင်ရဲ့ချောင်းနဲ့စင်ရဲ့ငြိမ်းချောင်းစင်ရဲ့ချောင်းချောင်းစင်ရဲ့ခြင်းစင်ရဲ့ငြိမ်းချောင်းချောင်းစင်ရဲ့ငြိမ်းခြင်းလာမယ်ပါဠိလိုပြောရင်တမှုရိယစင်ရဲ့ချောင်းချောင်းဒုက္ခဆိုသောစင်ရဲ့ခြင်းမေဃဆိုသောစင်ရဲ့ငြိမ်းချောင်းချောင်းနိရောဓဆိုသောစင်ရဲ့ငြိမ်းခြင်းဒါတွေကကြက်ထားမှာစာမေးပွဲကြရင်အဲ့လိုမေးပြီဒါဆိုရင်တရေကိုတွေကြည့်တဲ့အခါဒုက္ခသစ္စာလို့ပြောရင်လောကီစိတ်87စေတသိက်52ထဲကလောဘကျင်သောစေတသိက်57ယုံ28ပါးသည်ဒုက္ခသစ္စာဒါဆိုရင်စိတ်89ပါးတဲ့ကဒုက္ခသစ္စာဝယ်ပါသွားသောစိတ်ပေါင်းသည်လောကီစိတ်87ကျန်နေခဲ့တာသည်လောကုတ္တရာစိတ်10ပါးစေတသိက်52ပါးရှိရာဝယ်စင်ရဲ့ခြင်းဒုက္ခသစ္စာတဲ့ပါသွားတာသည်လောဘဖယ်လိုက်တဲ့စေတသိက်57ဟုတ်တယ်လားဒါဆိုရင်လောဘစေတသိက်ဖယ်လိုက်တဲ့ကြံစေတသိက်52ပါးရတာမှန်တရွေ့သည်စင်ရဲ့ခြင်းအမှန်တဘောစိတ်ပေါင်း89ပါးတဲ့ကလောကီစိတ်87ကိုမြင်ကြည့်ရင်ကာမစိတ်54ရူပစိတ်15ပါအရူပစိတ်12ပါဆိုတဲ့လောကီစိတ်87ပါရတာမှန်တရွေ့စင်ရဲ့ခြင်းလို့ဖယားဟောထားတယ်စိတ်တသိက်52ပါတွေကလိုခြင်းတက်မဲ့တဲ့လောဘဖယ်လိုက်တဲ့
今年我是地方的面新业金路标的这多大谁的地片人嘞新业金一大米斯里亚高高沙片人嘞新业金地地马那片人嘞新业金摩哈阿伊里嘎阿努特巴欧迪沙片大嘞提纳美达片人大嘞威西给沙片人大嘞阿古都是的第十里巴马罗巴是的第配来的十多万门的月新业金一年的门是的第十多万龙片人嘞新业金多不那是的第那三阿巴片人嘞达达片人嘞新业的格鲁纳片嘞新业的米达阿米亚的阿多达片人嘞新业的马高木都是爱的小年亚的无的地片的嘞新业的就是阿头的维利亚片的嘞新业的门纳罗的嘞穆地达王庙的嘞新业的丹纳吉纳的嘞新业的路的配合好他罗巴是的地配来真的是的地阿是的地巴马巴皮皮新业金都卡的啥阿姑姐妈如慢你呀的丁呀屁你啦嘞新业你啦丁呀屁要就杀你呀啦嘞新业的爱你你啦嘞丁你啦嘞新业的好然后你要去新业的是吧培养好多的后面呢他说谁的嘛免谁屁你啦嘞马哈姑姑娘等屁要弄你呀啦嘞新业的呗好的啦三岁的骗你啦嘞阿古都是三十八骗你啦嘞阿古都是三十八骗你啦嘞现在的你老几岁是谁的问你啦没不啦年龄啊嘛你老几岁是谁的把你都靠得啥哩好的啦有那些是把压你啦嘞没嘛的要嘛那些困难把心你啦嘞新业大悲不打打有阿爸死你呀啦嘞把我有的死你啦嘞新业的阿勇有的死你啦嘞新业们没地家的没不啦这把没水面阿勇有的哦都面阿勇有的多接杀的够阿勇有的哦嘞都面几高变你啦新业的嘞陪呀好他比的哎呦新进去啊啦来看哪有雷吧死你啦嘞新业的为年有那把骗你啦嘞新业有那些事把背有压压新业的这三个高马新业的有个嘞都对新业的啦高马新业的嘞偏马一马新业的嘞年少皮亚的那么年少皮亚的那么有几新业的嘞新业的呗哎你路面啊他说都卡的啥的巴多不然没他的要表吧说谁谁的得有那本不然没他的要离吧去呀喂都卡的啥那巴文多新业金曼的博物和他多都卡的啥呀巴文多不然没的要表吧说谁谁谁过吧吗罗基谁谁谁的吧谁的得阿谁那巴吗罗巴金多谁的得阿谁的吧有那三的十八路见多大的谁的个老狗的那些谁的对的个老爸谁的对有的也没讲那边内班讲的那大的别的啥的十八路十几年老爸谁的对的的母的呀的啥米好啦老爸的谁的对阿生那巴里亚见他的老爸谁的对的他母里亚说了新业将满的月的老爸呗说了哎老爸将呢新业将都卡的啥屁的说路屁前的老爸将路也有难看那一样多少新业哪里那屁前的老爸将那看那一样多少那地嘛是的谁谁的对有机的一样多少嘞都卡的啥呗南表西路母的心呢变什么人孤独干将说了而且干阿皮大母而且嘛啊为啥前言但那一看呢干定卡拉说不理但你的经长东吗没不啦而且嘛干定卡拉我表演了南表西路母的心呢变什么人孤独干哩而且嘛南表亲你的但那张蒙啦提的那的而且但那张南表都不要就是阿托的卡南地波嘛是受用下的就把我撒下去了那么为了卡把我拿一算呢
အထုတ်လိုက်တဲ့အခါအတိညာတ္တမြမကြီးရဲ့ရုပ်ခန္ဓာဆိုရုပ်18ပါးရသွားတယ်ဟုတ်လားအတိညာတ္တမြမမှာရုပ်တွေ18ပါးရသွားတာဒီဒုက္ခသစ္စာပဲဟုတ်လားကိုကျမတို့တွေဆိုရင်လေဟဲ့ဒီလိုလူဘဝလူခန္ဓာအမျိုးသမီးဘဝကိုရကျင်တဲ့တဏှာကြောင့်ရထားတာမဟုတ်လားရရတဲ့စမှာကျမတဏ္ဍာမှာဆိုရင်စိတ်ပေါင်းဘလောက်ဖြစ်နိုင်တယ်လဲလို့ပြောရင်ပုထုရှင်ဖြစ်တဲ့အတွက်စာရီမေ့သွားတဲ့အတွက်ကျမဥဆောင်ပြောတော့မယ်ဟုတ်တယ်လားကျမဒီတိရိပုထုရှင်ဖြစ်နေတဲ့အတွက်ကျမမှာဖြစ်နိုင်တဲ့စိတ်ပေါင်းဒီ45ပါအာကုသိုလ်စိတ်12ပါဟတိတုပ္ပတ်ကျင်သောအာယိစိတ်18ပါမဟာကုသိုလ်စိတ်10ပါးမဟာဝိဘက်စိတ်10ပါးဒါပဲရှိတယ်45ပါးအဲ့ဒါဒီဘာသစ္စာဒုက္ခသစ္စာဒီထဲကဒီတဲ့ပိုတဲ့စိတ်ကျမမှာမဖြစ်သေးဘူးဟုတ်တယ်လားအာကုသိုလ်စိတ်12ပါးဖြစ်လားမဖြစ်ဘူးလားဖြစ်တဲ့လောဘမှုလည်းဖြစ်နိုင်တယ်ဒေါသမှုလည်းဖြစ်နိုင်တယ်မောဟမှုလည်းဖြစ်နိုင်တယ်မဖြစ်နိုင်တဲ့အာကုသိုလ်စိတ်မရှိဘူးဟုတ်တယ်လားအာယိစိတ်18ပါးတွေကဟတိတုပ္ပတ်မဖြစ်နိုင်ဘူးအာကုသလဝိဘက်9လည်းဖြစ်နိုင်တယ်အာယိကုသလဝိဘက်10လည်းဖြစ်နိုင်တယ်ပင်စဒေါရဝဇံမနောဒေါရဝဇံကျမမှာအကုန်ဖြစ်တယ်ကာမဒေါဝနာ24တဲကမဟာကုသိုလ်10ပါးဖြစ်နိုင်တယ်ညာတန်လည်းဖြစ်နိုင်တယ်ညာဝိတ်လည်းဖြစ်နိုင်တယ်သောမနတ္တလည်းဖြစ်နိုင်တယ်ဥပိ္ပခာလည်းဖြစ်နိုင်တယ်အလည်းဖြစ်နိုင်တယ်တလည်းဖြစ်နိုင်တယ်မာဝိဘက်10ပါးလုံးလည်းဖြစ်နိုင်တယ်ပရိသန္ဓေကိစ္စဖြစ်ခဲ့ပြီးပြီဘဝင်ကိစ္စဖြစ်နေစေသုတိကိစ္စမဖြစ်သေးဘူးတရားယုံကိစ္စလည်းဖြစ်သေးတယ်ဟုတ်လားဟောဝီထိကလည်းသင်ပြီးသွားပြီဟုတ်လားမာကရိယာမရှိဘူးမဲအကုတ်တစ်ခုမှမဖြစ်ဘူးဘာမဲ့ဘာဖိုးမှမဖြစ်ဘူးဆိုကျမမှာဖြစ်နိုင်တာ45ဆိုတော့ဓမ္မမိတ်ဆွေများလည်းတူတူပဲ45ပါးသောစိတ်ထဲကတစ်စိတ်မဟုတ်တစ်စိတ်ဖြစ်နေတာစိတ်89ပါးဖြစ်တယ်မထင်နေနဲ့အဲ့ဒါဒီကျမတို့ဘာဖြစ်နေတာဘာသစ္စာဒုက္ခသစ္စာစိတ်တသိက်52ပါးလုံးမဖြစ်ဘူးလားမဖြစ်ဘူးလားဖြစ်နေတဲ့နေရာမှာလောဘလေးသည်ဆင်းရဲကြောင်းညာအဲ့ဒီလောဘကြောင့်စားခြင်းနဲ့လောဘလေးကြောင့်စားတဲ့ဟာကြီးတွေဆက်ဖြစ်သွားတယ်ဟုတ်တယ်လားစားခြင်းလိုက်တာရိုးရိုးစားလေရိုးရိုးစားလေးရတယ်လေအနောက်အိမ်နောက်ဘေးမှာရှိတာသွားစားမယ်မိဖို့ထဲမှာရှိတာသွားစားမယ်ဆိုတော့မှအဲ့ဒီစားတဲ့နေရာရောက်အောင်ရေရုပ်ကြီးကိုတည်သွားသေးတယ်ဟုတ်တယ်လားဟုတ်တယ်လားဘာလေးချက်စားခြင်းနဲ့ဆိုရတယ်လွယ်လွယ်လေးပဲငမုတ်ကြော်လေးစားကြဆိုဟောစားခြင်းနဲ့လောဘကြောင့်ငမုတ်ချက်ကိုသွားယူရသေးတယ်မီးဖွင့်ရသေးတယ်ဒါခုခေတ်ကမီးဖွင့်ယုံမဲ့လေဒဲအိုးလေးတင်လိုက်တယ်စီလေးတယ်ရှေးတုန်းကတော့မီးမွေးရသေးတာလေကြုံဟဲ့ဟုတ်တယ်လားကျောင်းတန်းလမ်းမိရပြက်သွားပြီတို့လိုတန်းလမ်းဟောဒုက္ခတွေဒုက္ခတွေအဲ့ဒီကနေပြီးတော့မှအလုံးအေးစစ်စစ်ရှောရှောရှူရှူပဲဆိုရင်ဟောပကံလေးတဲ့ထဲလာအဲ့ဒီငမုတ်ကြော်လေးထဲဒီတိုင်းစားလို့မပြီးသေးဘူးလေချစ်တဲ့သူနဲ့နှစ်ယောက်စားအောင်ပါမရိုးရိုးမစားဘူးဓမ္မမိတ်ဆွေများ TV ရှေ့ထိုင်ရအောင်ပါဟောဇလန်းနေသွားနေပုံကြည့်ကြည့်အဲ့ဒါဒီလောဘလေးတစ်ခုကြောင့်နောက်ွယ်ကနေဖြစ်သွားတဲ့ဒုက္ခတွေမြင်အောင်ကြည့်အဲ့ဒါဆင်းရဲကြဒီဘက်ကဆင်းရဲခြင်းအဲ့လိုမြင်ကြည့်လိုက်ဟုတ်တယ်လားဓမ္မမိတ်ဆွေများကျမအမြဲကြိုက်တယ်အဲ့ဒါလေးလည်းအမြဲဆင်ခြင်းမိတယ်เนาะကျမပြောလဲပြောမိတယ်ရာမာခရစ္ဌနာဘုံမြင်ရာမာခရစ္ဌနာဘုံမြင်မှာဆရာကြီးဥဒုခရေးထားတယ်ရာမာခရစ္ဌနာဘုံမြင်ဆိုတာအဲ့ဒါသူတို့ဟင်ဒီဘက်ကနေပြီးတော့သူတို့ရေးထားတာเนาะအဲ့ဒါအဲ့ဒီအရာလေးဆိုကျမအယံကြိုက်တယ်เนาะယေသိကြီးရသေးဝတ်နဲ့အမြဲတရားထုတ်နေတဲ့ရသေးကြီးရှိတယ်။အဲရသေးကြီးမှာသူ့တပည့်ကရသေးလေးရှိတယ်။အဲ့တော့တရားထုတ်ကြရင်းနဲ့ခုလိုဝါဝင်တဲ့အကာလမှာတို့ကဲငါတို့ဆရာတပည့်နှစ်ယောက်တတော်ဝင်တတောင်ထွက်နေအတူတကွာအထုတ်တာတည်းဆိုင်တယောက်တနေရာစီခွဲပြီးအထုတ်မယ်။ငါတပည့်ဒီနေရာလေးကတပ်ပါရဖြစ်တယ်။မင်းနေခဲ့တော့ငါကတော့တခြားနေရာသွားဝါကျွတ်မှာတို့တွေစုံကြမယ်ဆိုသွားကြခွဲလိုက်တဲ့အချိန်မှာအဲ့ဒီရဟန်းငယ်လေးရသေးငယ်လေးကြံရင်ခဲ့တဲ့အခါအဲ့ဒီရသေးငယ်လေးကအဲ့ဒီနေရာလေးမှာပဲတဲချောင်းလေးစောက်ပြီးတော့သူကသူတရားအထုတ်နေတဲ့အချိန်မှာသူ့ခါမှာဝတ်တဲ့ကပန်းချိုးလေးနော်သူကအငဲမဝင့်နေဘူးရွာထဲမှာဆွန့်နေပါလေသွားခန့်ပြီးဆိုရင်တော့ကပန်းချိုးလေးစီးပြီးကျန်တဲ့အချိန်ဆိုကပန်းချိုးလေးကိုထိတ်ချိတ်ထားအဲ့ဒီကပန်းချိုးလေးကိုနေတိုင်းကြွက်ကလာလာကြိုက်သွားတယ်ကပန်းချိုးလေးကြွက်ကြိုက်သွားတဲ့အတွက်ကြောင့်သူကဒုက္ခအမြတမ်းရောက်တဲ့အခါရွာထဲကိုသွားတိုင်းသွားတိုင်းအရှင်ဘုရားဘာလို့ရှိလဲပြောပါလို့ရှောက်တဲ့အခါတိုင်းမှာကပန်းချိုးလေးလိုချင်တယ်ကမန်းကျိုးကအမြဲတမ်းကြွက်ကလည်းကြိုက်နေတာဖြစ်တဲ့အတွက်ကြောင့်ကြွက်လွတ်တဲ့နေရာလိုက်ထားလည်းမရဘူးကြွက်ကအဲ့ဒီကမန်းကျိုးပဲကြိုက်ပြီးတော့သူအတိုက်လောက်တာပေါ့အ
အဲ့ဒီအခါမှာအဲ့ဒီကပန်းကျိုးလေးကြောင့်သူအမြဲတမ်းကပန်းကျိုးအလှခံနေရတော့လူတွေရွာတွေကနေအရှင်ဘုရားတခါလာလဲကပန်းကျိုးတခြားဘာမှမလို့တခါလာလဲကပန်းကျိုးရှင်ဘုရားရဲ့ပင်မလိုက်တာဘာကိစ္စဘာကြောင့်ကပန်းကျိုးတွေဒီလောက်တုံးနေဆိုငါအเจ้าမှကြွက်တကောင်လာလာကြိုက်တော့အရှင်ဘုရားရဲ့အဲ့ဒီကြွက်လဲအစဉ်ပြေသွားအောင်ကြွက်လဲမကြိုက်အောင်ရှင်ဘုရားလဲကပန်းကျိုးခဏခဏအလှမခံရအောင်ကြောင်လေးတကောင်လှူလိုက်ပါမယ်ဆိုကြောင်လေးလှူလိုက်အဲ့တော့ကြောင်လေးရလာပြီအဲ့ဒီကြောင်လေးရလာတဲ့အချိန်အစကြွက်မကြိုက်တော့မကြိုက်တော့တဲ့အချိန်ကစပြီးတော့သူကချမ်းချမ်းသာသာနေရကြောင်ဆိုတာတက်ရှိလေကြောင်ဆိုတာတက်ရှိဆိုသူစွန်းရလာတဲ့စွန်းနဲ့ကျွေးပေမဲ့ဟလာတခါတလေအစင်မပြေဘူးအဲ့တော့ဘာလုပ်ရလဲဆိုကြောင်အတွက်ဆိုပြီးတော့ကြောင်စာအလူခံရတယ်ကြောင်လေးကဘာကြိုက်လဲဆိုတော့နွမ်းတို့ကြိုက်တယ်အဲ့တော့ဟလာတခြားအစာတော့ကျွေးတယ်ဗာမဲ့ကြောင်လေးကိုနွမ်းတို့လည်းတက်ရမယ်ဆိုတော့နွမ်းတို့လေးပါအလူလူပါဆိုတော့ခါရွာလူတွေကရှင်ဖျားအတွက်လည်းစွန်းပြီးရင်ကြောင်လေးအတွက်နို့လူလိုက်တယ်ဒါပေမဲ့တခါလလေကြရင်ဟာလာသူတို့စီမှာနွမ်းနို့ထွက်တယ်ဆိုတော့နွမ်းနို့ကအမြဲထွက်နေတာမဟုတ်ဘူးလေနို့စားနွားငယ်လေးရှိမှနွားသားငယ်လေးရှိတဲ့အခါကြတဲ့အချိန်ကြမှဒီနွားအမေကြီးစီကနေပြီးတော့နို့ကိုယူလို့ရတာဆိုတော့နွားသားကလည်းအမြဲမကြအောင်ဆိုတော့အရှင်မင်းအဲ့ဒါဆိုတော့အစင်မပြေပါဘူးဖေဟာအရှင်မင်းတော့အစင်ပြေအောင်တပည့်တော်တို့နို့စားနွားမကြီးပဲလှူလိုက်တော့မယ်ဆိုရင်အရှင်ဖေဟာလေကြောင်လေးလဲနှုတ်တိုက်လို့ရတယ်အရှင်ဖျားလဲနှုတ်ဖုံးပေးလို့ရတာပေါ့အေးမစိုးဘူးကွယ်ဆိုသူစီမှာဘာလာလဲဆိုရင်နှုတ်စားနွားမကြီးရလာပြန်တော့တော်တော်အစဉ်ပြေနေတယ်နွားမကြီးစီကနှုတ်ညှင့်ကြောင်လေးလဲတိုက်သူလဲဖုံးပေးပေါ့ဒါပေမဲ့နှုတ်စားနွားမကြီးကတက်ရှိဒီတိုင်းမနေဘူးလေကောက်ရိုးစားတယ်မဟုတ်ဘူးလားဒါတော့နောက်တနေ့စိုးခံနိုင်ခါကျတော့ရှင်မင်းကဘာလို့လဲဆိုကြုတ်တွဲကောက်ရိုးလှူပါအောင်ဆိုတော့အေးအဲ့ဒါဆိုလဲကောက်ရိုးတပွေပိုက်ပြီးတော့ကြောင်ပြန်သွားတော့တကောက်ရိုးနိုဇာနာမယိုကျွေးနိုဇာနာမအီစီကနို့ညှင့်ကြောင်လေးလက်တိုက်သူ့လက်တိုက်အစဉ်ပြေနေတော့ကောက်ရိုးကလည်းအမြဲမရဘူးလေဟုတ်တယ်လားတခါတလေကြတော့မိုးရင်းနေပါလေဆိုကောက်ရိုးကလည်းအမြဲမရတဲ့ကအရှင်ဘုရားရဲ့ရှင်ဘုရားပြန်နိုင်လဲကောက်ရိုးတပွေတပွေနဲ့ပင်ပန်းပါတယ်တပည့်တော်တို့လဲတကွက်လှူပါမယ်နော်လဲတကွက်လှူလိုက်လို့ရှင်အရှင်ဘုရားစပားလေးရတယ်နော်ဟာလားကောက်ရိုးလေးရတယ်ဆိုအကောင်အစဉ်ပြေတယ်ဆိုတော့အေးကောင်းနေကွယ်ဆိုတော့လေတခွက်ကိုပထမတစ်ခေါက်ကတော့စိုက်ပြိုးပြီးသားအသေးအနှံလေးနဲ့ပြည့်နေတဲ့စပနံလေးနဲ့ပြည့်တဲ့လက်ခွက်ကြီးလှူလိုက်ပြီးတော့လာပြီးတော့ရိတ်ကြသိမ့်သိမ့်ပေးကြပေါ့အစင်းလေးတော်တော်ပြည့်တော့စပားကြီးထဲမှာလဲစပားကလည်းရသွားပြီကောက်ရိုးကလည်းရှိတယ်ဟောစပားကြီးတွေကစပားကလည်းတို့ကကြိတ်ဖွဲ့ပြီးတော့စွန်းဆန်လည်းရနေပြီကောက်ရိုးကလည်းနွားကျွေးလို့ရတယ်နှုံးမနွားစာနွားမရက်ထွက်တဲ့နှုံးကလည်းကြောင်လေးလည်းတောက်လို့ရတယ်ကြောင်လေးတောက်တော့ကြောင်လေးကလည်းအေးဆေးဆေးဆိုကြွက်ကလည်းမလာအစင်းလို့ပြေးနေတယ်တို့တော့နောက်နှစ်တည်းအကြတော့အစင်မပြေဘူးနောက်နှစ်မဟုတ်လေအဲ့ဒါဆိုတော့အစင်မပြေတော့ဘာလုပ်ရတော့မလဲဆိုဒီလေကွက်အဲ့ဒီစာကိုပဲဒီစံတွေဘာတွေချက်ဖို့ဆိုတာဘယ်အစင်ပြေမလဲအဲ့တော့ဘာလုပ်တော့မလဲဆိုလူကလည်းရှားတော့မယ်နောက်တကဒီနောက်တနေ့ကြတဲ့အခါလဲဒီလေကွက်ကစပရိတ်ပြီးသွားတော့ဝိုင်းရိတ်ကြဗာကြိတ်ကြပြီးသွားပြီနောက်တနေ့ကြတော့ဆိုက်ရတော့မယ်အဲ့တော့မဖြစ်တော့ပါဆိုသူကိုယ်တိုင်ဝင်ဆိုင်ပြီးတော့အဲ့လိုနေတော့အဲ့ဒီကနေပြီးတော့၃နှစ်၃မုတ်လောက်ကြာသွားတဲ့အချိန်မှာပဲသူရဲ့ဆရာရတဲ့ရပြန်လာတော့သူတပည့်သတင်းသုံးနဲ့ကျောင်းနေရာလေးကတခါတည်းစီစီပင်ပင်နေဖြည့်ပြီးတော့အဲ့ဒီအချိန်မှာကြောပြောင်ပြောင်နဲ့ဟလာဒီလဲသမားကြီးတဦးကလဲထွန်ဆိုင်နေပြီးတော့ဘေးမှာကလဲအမျိုးသမီးတယောက်ကဲပခက်လေးနဲ့လဲခလေးရဲကျောင်းလေးရဲနွားရဲအဆုံးပြေတော့ဖြစ်နေတော့ငါဘယ်နေရာရောက်လဲဆိုကြည့်လိုက်တဲ့အခါကျတော့မှအဲ့ဒီလဲသမားကြီးကနေမော့ကြည့်တော့အာဆရာတော်เสียพยาบาลอ่ะจ้ะแห่บดุบลุผิดနေတာလို့ဆိုတော့တပည့်တော်တော့ဖရာกบันโจดซะเนี่ยပဲဇလန်းนี่ဒီလိုဖြစ်ပါတယ်ဆိုအဲ့ဒါဒီรามคริชนาပုံပြီးကျွန်မတော်တော်ငယ်ငယ်တွေကဖတ်ထားတာဆိုအဲ့ဒါအရန်ကြိုက်တယ်တခုခုလေးမှာစလိုက်ရင်လိုချင်မှုဆိုတော့กบันโจလေးดซะကိုกบันโจတစ်နှစ်တက်တဲ့လောဘရှိတဲ့အတွက်ကြောင့်သူกบันโจအမြဲဆောင်နေတာပေါ့ကြွက်ကြိုက်သွားရင်กบันโจမဆုံးနဲ့ပေါ့ရတော့လေกบันโจလေးကိုအမြဲစီးခြင်းနဲ့အဲ့ဒီကပန်းကျိုးလေးကိုကြွက်မကြိုက်တာမလို့ခြင်းဘူးအဲ့ဒီလောဘလေးကနေတစတစနဲ့ဆင်းရဲကြတရားတွေကြောင့်ဆင်းရဲခြင်းဒုက္ခသစ္စာတွေဖြစ်လာမဖြစ်ဘူးလားကျမတို့ကြောင့်တစ်ခုခုလေးပြောဖြစ်လာရင်ကျမတွေးတယ်ကပန်းကျိုးလေးတစတော့ဖြစ်နေပြီဟုတ်လားမဟုတ်လားအဲ့တော့ဓမ္မမိတ်ဆွေများပြောခြင်းတာသမုဒိယသစ္စာဆိုရယ်လောဘလေးသမုဒိယသစ္စာမှာပရမတ္ထတရား၄ပါးလုံးမပါဘူးဓမ္မမိတ်ဆွေလောဘစိတ်တသိမ့်တစ်ခုခုတည်းပဲတံဝေကဘလောက်ရဖို့ကောင်းလဲဆိုဟဲ့ဒီလောဘလေးတစ်ခုတည်းနဲ့ပဲကျမတို့ဒုက္ခမျိုးစုံရလာခဲ့တာဒါကြောင့်ကျမတို့ပဋိသင်္ဍေစိတ်တွေစေတသိက်တွေရုပ်တွေဒ
ပရိသန်တွေကမစားယုတ်တွေအခုချိန်ကျရင်လဲပဝတ္တိစိတ်စေတသိက်စိတ်တစားယုတ်တွေနဲ့ရထားတဲ့ဘဝခန္ဓာမှာဒီတိုင်းသွားခဲ့တာဒီလက်ရင်းပြန်ခြင်းအဝိဇ္ဇာကအချမ်းအယံအဝိဇ္ဇာကိုတမှုတွေမောဟကိုတမှုတွေရတ္တစားတွေမထည့်ဘူးတဏအရင်ခံဆိုရဲ့အဲ့ဒီတဏလေးဒီဆင်းရဲကြောင်းအမှန်တဘောအဲ့ဒါလေးကိုဆင်းခြင်းအဲ့တစ္ဆာကိုသူကဆင်းခြင်းလို့ရအဲ့ဒီအချိန်မှာ စင်ရဲ့ငြိမ်းချင်ရင်နဲ့စင်ရဲ့ငြိမ်းချောင်းအမှန်တဘောတဲ့စင်ရဲ့ငြိမ်းချောင်းအမှန်တဘောပါလဲလို့ပြောရင်မက်စိတ်၄ပါးမှာရှိနေတဲ့မက်ခင်တရားကိုရှစ်ပါးပါဆိုတော့မက်ခင်တရားကိုရှစ်ပါးမှာမက်ကသစ္စာလို့ကျမတို့ကသုံးပြီမက်ခင်တရားကိုရှစ်ပါးမှာသီလမက်ခင်၃ပါးတမာတိမက်ခင်၃ပါးပညာမက်ခင်၂ပါးဒီအဲ့ဒါစင်ရဲ့ငြိမ်းချောင်းအမှန်တဘောပါပဲဆိုတော့မက်စိတ်၄ပါးမှာရှင်တဲ့မက်
ယ်တမာရီမဲ့ခင်သုံးပါလေဟဲ့သမှုရိယဆိုတဲ့လောဘကိုပယ်ရမှာဟုတ်လားဟုတ်လားပညာမဲ့ခင်နှစ်ပါလေဟဲ့လောဘကိုပယ်ရမှာလို့မြင်ရမယ်ဒါကြောင့်တီလာတွေစောက်တည်နေတယ်ကာယကံဝစီကံမှာအပြစ်တွေမဖြစ်အောင်တီလာတွေစောက်တည်နေရင်လေအဲ့ဒီတီလာကြောင့်အသက်ရှည်ဖို့နောင်ဘဝကြရင်ဘာဖြစ်ဖို့ဒါတွေမဆုမတောင်းနဲ့ဟဲ့တီလာစောက်နေတာဒီကိုယ့်ရဲ့ကိုယ်နဲ့နှုတ်กายดวาระวสีดวาระဆိုရဲกายဝိညာဉ်ဝစီဝိညာဉ်တည်မှာจุလွန်နိုင်တဲ့ဒုစရိုက်တွေဒီกายဒုစရိုက်3ပါးဝစီဒုစရိုက်4ပါးဒုစရိုက်5ပါးမရှိဘူးလားအဲ့ဒီဟာတွေကိုမဖြစ်ပွားစေတဲ့လောဘကိုပယ်ဖို့ဒါကြောင့်တီလစောက်တည်တိုင်းกายကံနဲ့ဝစီကံမှာဖြစ်စေတဲ့လောဘလောဘမှုစိတ်ဆိုရဲလောဘအရင်ခံတာဒေါသမှုစိတ်ဆိုရဲလောဘကိုပဲအကြောင်းပြုတာနော်လောဘတွေ့ရင်တွေ့တဲ့လောက်ဒေါသကလည်းကြီးတာပဲဒါကြောင့်လောဘပယ်ဖို့ငါတိလဆောက်တည်တည်တယ်ငါရဲ့ကိုယ်နဲ့နှုတ်မှလောဘအဖြစ်မခံဘူးလောဘအဖြစ်မခံရင်ဒေါသမောဟလည်းအဖြစ်မဖြစ်တော့ဘူးပေါ့ဓမ္မမိတ်ဆွေတခါမနောကံနေအပြစ်ကင်းအာမနောဒုစရိုက်ဆိုရဲအဘိဇာပြာပါဒမိစ္ဆာဒိဋ္ဌိတွေမဖြစ်စေဖို့လေမနောကံကိုစင်ကြယ်စေဖို့မနောသူစရိုက်တွေဖြစ်အောင်လုပ်ရမယ်အနာဘိဇာအပြာပါဒတမ္မာဒိဋ္ဌိဒါတွေဖြစ်ဖို့ဆိုစိတ်စင်ကြယ်အောင်သမထဘာဝနာတွေပွားမယ်ဖရာကုံတော်တွေပွားမယ်ဝင်လေထွက်လေမှန်မယ်မေတ္တာပွားမယ်အဲ့ဒါတွေဒီကိုယ်မနောကံမှာလောဘအတွေ့အတာတွေမဖြစ်အောင်မက်ခင်တမာရီမက်ခင်သုံးပါးနဲ့ပယ်နေတာပဲအဲ့ဒီလိုမြင်ရမယ်အဲ့ဒီလိုပယ်နေရင်တမာဝါယမတမာဟလာတမာတတိတမာတမာတိသီလမက်ခင်နဲ့ပြောရင်တမာကမန္တတမဝါစာတမကမန္တတမအာစီဝအတမွေးဝမ်းကြောင်းနဲ့မဆိုင်တဲ့ရိုးရိုးချိန်မှာဝစီဒုစရိုက်၄ပါးရှောင်းမင်းတမဝါစာအတမွေးဝမ်းကြောင်းနဲ့မဆိုင်တဲ့ရိုးရိုးချိန်မှာကာယဒုစရိုက်၃ပါးရှောင်းမင်းတမကမန္တအတမွေးဝမ်းကြောင်းနဲ့ဆိုင်တဲ့အတိုင်းတော်မှာကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးရှောင်းမင်းတမအာစီဝအဲ့ဒါသီလမဲ့ခင်၃ပါးအဲ့ဒါမဟာကုသိုလ်မှာပဲရှင်နေတော့အဲ့ဒီအချိန်ကြရင်တော့သူဂရိဘုံကိုသွားရလမ်းကြောင်းအဲ့ဒီကနေစူးစမ်းရင်စူးစမ်းရင်နဲ့မဲ့ဆိုတာနဲ့ဘောရီဆိုတာ ਨੇ ရှင်သွားပြီဆိုရင်တော့တဲ့အဲ့ဒါဒီအဲ့ဒီဒုစရိုက်တွေကို तू ကမက်ဆိုတဲ့မှာရှင်နေတဲ့မက်ရဲ့အရေးကြီးတဲ့အစိပ်ပိုင်းမက်ခင်နေသည်အမြင့်ပြတ်ဖြက်လိုက်ပြီတဲ့ဟုတ်ပြီနော်အဲ့ဒါဒီစင်းရဲငိမ့်ချောင်းဆိုရင်စင်းရဲငိမ့်ချောင်းဖြစ်ဖို့ဆိုရင်စင်းရဲချောင်းတမှုရိယလောဘကိုမက်ခင်ရှစ်ပါးနဲ့ပယ်ရမယ်ပယ်လိုက်လို့အဲ့ဒီစင်းရဲချောင်းလောဘကုန်သွားပြီဆိုရင်စင်းရဲငိမ့်ချင်းအမှန်တဘောဆိုတဲ့និရောဓသစ္စာပါလေနိဗ္ဗာန်ဒါကြောင့်နိဗ္ဗာန်ဆိုတာကျွန်တော်တို့သင်ခဲ့တယ်နိဗ္ဗာန်ဆိုတာတဏှာကုန်ခန်းခြင်းသဘောလို့ပြောထားတယ်မြင်လားအဲ့ဒါဒီအရှိယစာတွေပါအကုန်လုံးယူလိုက်တယ်အဲ့ဒါကိုကျွန်တော်တို့ကကျက်ဖို့အရေးကြီးတဲ့အတွက်ဒါလေးကိုကျွန်တော်သင်တော့မယ်ရှင်းပြပြီးသွားပြီဆိုရင်ဒုက္ခသစ္စာလို့တရားကိုကြည့်ရင်လောကီစိတ်81လောဘကျင်သောစေတသိက်51ယုံ28အဲ့ဒါကိုယ့်အကိုအလွတ်ရနိုင်အောင်ယူရမယ်ဒါပရိယတ်ပဲရှိသေးတယ်နော်တခါသမှုရိယဆိုတဲ့ဆင်းရဲချောင်းကိုပြောပါဆိုရင်လောဘစေတသိက်និရောဓဆိုတဲ့သစ္စာဆင်းရဲငြိမ်းခြင်းအမှန်တဘောကိုပြောပါဆိုနိဗ္ဗာန်
ဟုတ်ပါလားစင်းရင်ငိမ့်ကြောင်အမှန်တဘောဆိုရဲမက်ကသစ္စာကိုယူရင်မက်စိတ်လေးပါးမှာရှိတယ်မက်ခင်တရားကို၈ပါးဆိုရဲအတွက်မက်ခင်တရားကို၈ပါးဆိုတာတရားမက်ခင်တရားကို၈ပါးလို့ပြောထားတယ်မက်ခင်၈ပါးလို့မပြောမက်ခင်၈ပါးဆိုရင်တမ္မာဒိဋ္ဌိသူ့ရဲ့တရားကိုကပညာတမ္မာသင်္ကပ္ပမက်ခင်တရားကိုလို့ပြောရင်ဝိတ္တဟုတ်လားတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတရားတရားကိုလို့ပြောရင်ဝိရဒိစေတသိက်၃ပါးဟုတ်လားတမ္မာဝါယမမက်ခင်တရားကိုကြည့်ဝီရိယတမ္မာတတိမက်ခင်တရားကိုကြည့်တတိတမ္မာသမာဓိမက်ခင်တရားကိုကြည့်ဧကဂရာဒါကြောင့်မက်ခင်က၈ပါးတရားကိုလည်း၈ပါးတရားကို၈ပါးကြာရင်တမ္မာတွေဘာတွေမပါတော့မက်ခင်လည်းမပါတော့ဘူးပညာပါမယ်ဝိတက်ပါမယ်ဝိရဒီ၃ပါးပါမယ်ဝီရိယပါမယ်တတိပါမယ်ဧကဂရာပါမယ်သူတို့ဒီဘယ်မှာရှင်နေလဲဆိုအဲ့ဒီစေတသိက်၈ပါးဒီမက်စိတ်၄ပါးမှာသွားရှင်နေသောတာပတိမက်မှာရှင်မယ်တဂရဂါမိမက်မှာရှင်မယ်အနာဂါမိမက်မှာရှင်မယ်အရဟတမက်မှာရှင်မယ်အဲ့ဒီမက်စိတ်ကိုကောက်မှာလားမက်ခင်တရေကိုကောက်မှာလားမက်ကသစ္စာကမက်ခင်တရေကို၈ပါးကိုကောက်ရတော့လေအဲ့ဒီတရေကို၈ပါးသည်မဟာကုသိုလ်စိတ်မှာရှင်တာမဟုတ်ဘူးမဟေကုတ်ကုသိုလ်မှာရှင်တာမဟုတ်ဘူးလောကုတ္တရာကုသိုလ်ဟူသောမက်၌ရှင်တာဒါကြောင့်မက်ကသစ္စာကိုကောက်ရင်မက်ခင်တရေကို၈ပါးလို့သွားကောက်ရင်အမှတ်မရဘူးမက်စိတ်၄ပါးရှိစွာမက်စိတ်၄ပါးမှာရှင်နေတော့မက်ခင်တရေကို၈ပါးဒီသားလေမက်စိတ်၄ပါးကမက်ကသစ္စာလားမက်ခင်တရေကို၈ပါးမက်ကသစ္စာလားမက်ခင်တရေကို၈ပါးကမက်ကသစ္စာစိတ်လားစေတသိက်လားစေတသိက်လို့ပြောရမယ်စိတ်ကမက်စိတ်မက်စိတ်မှာရှင်နေတဲ့စေတသိက်ဆိုတော့စေတသိက်ဒီသားလေမက်ကသစ္စာဆိုရင်ဘာကြီးကြံသွားလဲမက်စိတ်ကြီးဒီမက်ကသစ္စာရဲ့မပါဘူးအိုင်ဒီယာဝင်ရမှာဒုက္ခသစ္စာတွေပါခဲ့တာကလောကီစိတ်87ဟုတ်လားကြံနေခဲ့တာမက်စိတ်၄ပါးဖိုလ်စိတ်၄ပါးဆိုတော့လောကုတ္တရာစိတ်၈ပါးကြီးကြံမနေခဲ့ဘူးလားအဲ့ဒီအထဲကမက်စိတ်မှာရှင်နေစေတသိက်၈ပါးဒီသာလင်မက်ကသစ္စာတွေဆိုမက်စိတ်၄ပါးဘယ်သစ္စာတွေမှမပါဘူးဒုက္ခတွေလည်းမပါဘူးသမုဒိယသစ္စာတွေလည်းမပါဘူးဏိရောဓမက်ကတွေလည်းမပါဘူးမက်စိတ်မှာရှင်နေစေတသိက်ဒီသာလင်မက်ကသစ္စာတွေပါသွားတယ်ဟုတ်လားမက်စိတ်၄ပါးကြီးကြံနေတယ်ဟုတ်လားဖိုလ်စိတ်ကြီးကြံနေတယ်ဖိုလ်စိတ်နဲ့ရှင်နေစေတသိက်တွေကြံနေတယ်မက်စိတ်၄ပါးဖိုလ်စိတ်၄ပါးလောကုတ္တရာစိတ်၈ပါးဒီစေတသိက်ဘလောက်ရှင်တယ်လဲဆိုသမုတ်စီးပိုင်းကိုပြန်သွားရင်လောကုတ္တရာစိတ်၈ပါးဒီစေတသိက်36ရှင်တယ်ဟုတ်လားစေတသိက်ဆရာမတွေပြွတ်တွတ်ကြောင်တောင်ကျွန်မကိုလှမ်းလှမ်းကြည့်တယ်เนาะလောကုတ္တရာစိတ်၈ပါးစေတသိက်36ရှင်တယ်ဟုတ်တယ်လားမက်စိတ်၄ပါးလဲစေတသိက်36ဖိုလ်စိတ်၄ပါးလဲစေတသိက်36သောတာပတိမက်လို့ပြောလဲစေတသိက်36အဲ့လိုသိနေရမှာသောတာပတိဖိုလ်စိတ်လဲစေတသိက်36စိတ်ကြီးပဲတီးတန့်ဘရောမမရှိဘူးစိတ်တသိက်အမြဲပါမှာဟုတ်တယ်လားဒွေတဆယ်ဆိုသဗ္ဗစိတ်တာခုနှစ်အမြဲလိုက်တယ်လို့ပဲကျန်တဲ့စိတ်တိုင်းကြာရင်လေသူ့စိတ်တသိက်တွေသူအမြဲလိုက်မယ်ဆိုရင်လောကုတ္တရာစိတ်တို့သည်ပထမဇန်စိတ်၈ပါးလဲ36ပဲလောကုတ္တရာအကျဉ်း၈လဲ36ပဲအကျယ်40ပြောလဲ36အဲ့ဒီ idea တွေဝင်နေရဒါဆိုရင်မက်စိတ်၄ပါးဆိုစေတသိက်36ရှင်မယ်အဲ့ဒီစေတသိက်36ထဲကမက်ခင်တရေကို၈ပါးဒီတာလေမက်ကသစ္စာဒါဆိုကျန်တဲ့စေတသိက်တွေနဲ့ကျန်တဲ့မက်စိတ်တို့ဒီဘာသစ္စာတွေမှမပါဘူးဆိုသစ္စာဝိမုတ်ဖြစ်တော့မယ်ဖိုလ်စိတ်၄ပါးဘာသစ္စာတွေမှမပါရင်သူနဲ့ရှင်တဲ့စေတသိက်တို့ဒီလေသစ္စာဝိမုတ်ထိုက်တော့အဲ့ဒီအကြောင်းသင်ရတော့မှာရှင်းရောရှင်းလားဒါကြောင့်စာအုပ်ကြည့်အောင်ကြက်သွားရမယ်ဒီထိနားလည်ပြီနော်ဒါဆိုကျမတို့ကပထမတဆင့် step အနေနဲ့အတိပဲခဏထားလိုက်အောင်ပထမ step တဲ့အနေနဲ့ဒုက္ခသစ္စာအရာအောက်ယူရတာကိုပြောပါဆိုရင်လောကီစိတ်87လောဘကျင်းသောစေတသိက်57အဲ့ဒီမှာလဲဒုက္ခသစ္စာအရာအောက်ယူပါဆိုလောကီစိတ်87ဆိုလွဲအောင်ဆိုလိုက်တာတကယ်ဟာကိုဆိုရင်လောကုတ္တရာ၈ပါးကျင်းသောလောကီစိတ်87ဟုတ်လားလောကုတ္တရာစိတ်အချင်းရှိကျင်းသောလောကီစိတ်87ဟုတ်လားလောဘစေတသိက်ကျင်းသောစေတသိက်57ရုပ်ထည့်ကျင်းစရာမရှိဘူး
Do the doka tissa means or neighbor mabawa, pramata dialiba. Pramata dialiba, she away. Doka tissa night. Mabawin do pramago piova. Megon tobino. Pramata dialiba, she away. Doka tissa way. Mabawin do pramago piova, so he says he said go ba, she away. Doka tissa re mabawin a safe ma. Loko dra say shipa. Bawinaga, Loki says, say the thing, as in a bashi awe, doga this son, I mabawin all say the day, ma, loba say the day. Yona says she bashi awe, doga this awe, mabawin all yo, meshi, Yona says she balloon doga this, hola. Nay bandy, Bramapidole, Bramata de Aliva, nay bandy, doga this ade, mabau. That's a Bramata de Aliva, she awe, doga this son, night. Mabawin lo Brahmama, say Brahmama, Logodrash, say Shippa, say the day Brahmama, Loba, say the day, Yo Brahma, Meshi, neighbor Brahmati. Shinla, Nalino, say the Brahmata, they are leva, she awe, Doka, the Muria, this night, Bawin lo Brahmago, Bioba. Loba say the day. Mabawin lo Brahmati ubiova. Say she say goba. Say the day. Loba jine. Say the day. Nase di. Yo ne say she neighbor. Bala vetje matane mabala le guamia. Now lilam di. Brahmata de ya leva shi awe. Ni roda disa nai. Bawin lo Brahmati ubiova. Neighbor. Ni roda disa nai. Mabawin lo Brahmati ubiova. Say she said, go by, say the thing, as in a bayonet, say she babo. Hola. The wall babino. Nalila. Tasui. Pramata de ya leva she away. Mega this son, bowing do pramago bioba soy. Messay leva machine. Say the megan de ego. She babi darling. Mega this are a body. Tabibo. The wall babino. So ye, the mammy should read it out, Debino. And I so ye, Jamarua, Bramata de ya leva rema. This a leva loma. Mabawin a segu, biova so ye. Messe leva yo, pose leva yo. Through even house in Simonibu, Messe leva so ye say that they pose a chowshin a tega. Mega this a rema. Make it a good ship papa, wabiso. Those a chow tega, ship an ulaiba. Don't say chowdea, ship bano, nesse ship bajem. That's why messy leave on it. Maggie diego ship bajin it. Say the day, nesse ship ba di, Nenele guna, debene, guna, deaguri, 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 my biogin, dalu, bien temelo. This a leva, she de tema. Toka this aye, debega, sin ye jin, amandabo. Mega this saka, niroda, sorry, the muria this saka, sin ye jow, amandabo, soro. Do the sin ye jow, ne, sin ye jin, a jow, jude, tre. Tajan jama, a young de chill light. Niroda ga sinye nye jin amandabo. Mega ga sinye nye jang amandabo. Sinye nye jang jang, sinye nye jin pietware etre. Eta yabi no. Ta so yi, eri a debe ga ni samiwe megon ba milu ya le so. A jang disa ne, a ju disa kwe ja bia ba so yi. Eri a disa li ba shi ya we, a jang disa bene ba le. A jong this up, Nebali, Nepa. A jong this up, Nepa, ma. The moodia this up, ne. Mega this up. A jong this up, Nepa, ma. See ye jong. The moodia this up, ne. See ye nye jong. Mega this up, your body. Samuel Miko. This are leva she awe. A jew this up, Nebali. Nepa, name biova sui, sinye jin doka tisane, sinye nye jin niroda tisa pibare. Obala,
Asoin, sinye jin, doka disa, pipu yemma, pe a jang loke yale, sinye ja, tamuria, disa loke. Sinye nye jin, niroda disa, pipu, pa a jang lokele, sinye nye ja, mega disa. Asoin, doka muro jigu yapu, pe lan janga, shoke yale, tamuria, lan jangia, shoke yale.Mega Lanjauniga, shout doi, bear muroji yawmale, Niroda muroji yawme, Dave. The Muria Lanjaun Sure, Tena Lanjaunia, shout doi, Doka muro ye beside me. Dajan, Chita, a bit lasso ye. Chichinja, a bit sure, Doka juri yamave. Machi, Menina Naga, Luelu sui.Chitaipa, paro duima yuele, toka yue, that are achievement the miadi, toka mabibu, toka, cabanjuli lujine, a chickle jack, lova lija, now so ain't down the bawa, shoja, doare, yet they live with minjilaito, tario, the mirio, hotela, may ma yo, or ari chema, juaga, makaito, cabanjo, makaito, decha, juadi, or two kaini, haula mola.No, how did I? John Lee Sure Jugale Juga Kuna Cabanjo Makaido Vene Kunaga John Lee John Lee Gale Kite V John Lee Yalare Kite Nautaka Nuano Lugine Jugale Chow Nuama Yala Kite Hotela Tokari Lari Kauyo Lugine Jugale Loba Lee Chow Leguinia le kai bi, eri ayu yala role, si mambo sure, lujine, juggle jang, o bala vile, gunaga, meimaru baru zalani logro, pakeba, luayara, no, ara, job yang yang ne, the kare, basu, salue, nine biro, le tonye de bawas, the muria, lanjaunia, shout the way, toka vesor, go bawa, go life team, bianji jila, go manila, manila, sui.Asa, dilu mati kelu sura neve, piyaro reso, di cheima, pian anlu le, mayado busuro, jamaru arau, jubiro tire trecha, kulu nida, jaria di viro, amiaga le trole dire, hotel, arab yinzi like, now go go go, pian duinai li, to come on, nanga miao. Hotel, naruma, say be me, you lead our machines, to come on, to go go where say you like the hotel, say tap down like the magauna.Piobo, and I leo tatawa, bien lo, go time, say the quaggo, lojin, do bien lo biama, amyai. Mahogla, go or say lila, minty chain, they sit down, no, so lali da dalio, lojin now, lojin, do lo biama, dokari, miala, miau, dobi. No, go a go away, say tatao do, mad, mammy swim, tababe, and I loba, lanjang, twain, the muria, lanjang, twain, toka, pime.Tasuin, the Muria, ne ah, Tila the Mari Binari Puayeno, the Nema, Niroda Sure Muro Yawi. Tasuin, a John Dissa, Napa, a Joe Dissa, Napa, da Sami, where Megum Chetwai. The car, the Yego Nessins Abian, that a David Nessins Anni, Samuel Megum. The Yego Nessins Ian, the Mammy Shimia, Miaoji. Toga Dissa, ya, the Yego Kaubasui. Loki says, said D.Loba Jinne said the thing I said, D. Yone says she's a rock. And he don't cut this summer, Bado de Yadi. Joe Lebari says it a day now, Mabala. And Adi, Logi, Yonan, Kandam and the Miadi, Badissa. Don't cut this also. Gama saying, I said, Lee, say the day day, Dunesian said the day, Gama Bonari, Yodi, let don't cut this up.Hotela, Ruba Bomashide, say the day dinner, Ruba Biamari machine, Yodile, Tokatissa, Aruba Biamama Yom Shibu, Aruba Machide, say the day le Betevele, Tokatissa, Taja, Logi Yonan, Mandamiadi, Tokatissa, Loba say the day di, Logi la Logola, Logi ve, Tasoin, Tokatissa, ne, the Muria Tissa, Sure, a Johnny, a Joru di.Loki Tissa Hola Niroda Tissa Sura Nebandi Niroda Tissa Neban Sura Loki La Locodrala Locodra Zapi Tanai Ionbu Macayado de Yapidis Neban Jacare Mobula Neban di Loki La Locola
Loko. Teka mega disa gale loki la loko la. Messi leva sure loko dra kudo se ma shine re se de di loko dra po. Tasui loko dra disa ubioba sui. Nirora disa ne mega disa. Logi disa ubioba sui. Tamuria disa ne doka disa su. Sami we now megon to kuga.This is Leva Shiawe, Logi Disa, Nepali, Nepa, Logodra Disao, Nepa, Logi Disa, Nepau, Biova, Sui, Toka Disa, Ne, Tamuria Disa, Logodra Disa, Nepama, Niroda Disa, Ne, Mega Disa, Mother did, Mammy Swim, Gunane Combation, Gilae, A John Disa, Nepama.Tamuria disane megatisa. A chudisa nebama. Toka disane niroda disa. Logi disa nebama. Toka disane tamuria disa. Logodra disa nebama. Niroda disane mega. That's why a day bega, megona, a chowne a chu. Tayo deyegoa nebi, megon tomaga. Logi ne logo. Yadavino, cannot tomorrow, navame.